စိတ်တို့ဤအစွမ်းမနေ့တုန်းကဟောလိုက်တာကစကားတို့ဤအစွမ်းတဲ့ဟုတ်လားမနေ့တုန်းကဝစီကံဒီနေ့တော့မနောကံနော်စိတ်ဆိုတာလောကကြီးမှာတကူအကြီးဆုံးအရာအဓိကအကြဆုံးအရာလောကကြီးတစ်ခုလုံးဟာစိတ်ရဲ့အလိုကိုလိုက်ပြီးတော့နေကြရတာစိတ်လောက်ကြီးကျယ်တာမရှိဘူးစိတ်လောက်ဘဝမှာအရေးကြီးတာလည်းမရှိဘူး။ဒါကြောင့်စိတ်နဲ့ပတ်သက်ပြီးတော့ဘေးတပ်ပေါင်းသူတော်ကောင်းတို့အများကြီးသိထားတဲ့နည်းအများကြီးနားလည်ထားတဲ့နည်းစိတ်ဟာဘလောက်အစွမ်းရှိသလဲ။ကောင်းတဲ့ဘက်မှာဘလောက်စွမ်းနိုင်သလဲ။ဆိုးတဲ့ဘက်မှာလည်းဘလောက်စွမ်းနိုင်သလဲ။ဆိုးတဲ့အစွမ်းနေစိတ်ရဲ့တဘောကနေဆိုးတဲ့အစွမ်းနေထွက်မလာအောင်စိတ်ကိုမဆိုးအောင်ဘယ်လိုထိန်းသိမ်းကြမလဲ။စိတ်ကနေကောင်းတဲ့အစွမ်းတွေထွက်လာအောင်စိတ်ကောင်းနေဖြစ်အောင်ဘယ်လိုလုပ်ကြမလဲအဲ့ဒါဦးဇင်းတို့ဒီကနေ့ပြောဖို့ရည်ရွယ်ထားတာကစိတ်ဟာလောကမှာအစွမ်းအထက်မြတ်ဆုံးသောအရာဆိုတာကိုပြောချင်ပါတယ်ဘယ်ပုံပင်ဒီအစွမ်းထက်မြတ်တယ်ဆိုတာကိုတသက်တာရကလေးတွေထိုက်တဲ့လူထည့်သွားမယ်ပြီးတော့အစွမ်းထက်မြတ်လာတဲ့ဒီစိတ်ကိုဘယ်ပုံစံထိန်းချုပ်နိုင်မလဲကျိုးရှိအောင်ဘယ်ပုံစံတို့ဆောင်ရွက်နိုင်မလဲဆိုတဲ့စိတ်ကိုတန့်ရှင်းအောင်ဖြူရှင်းအောင်အကျိုးရှိအောင်တနည်းအားဖြင့်တော့တရားကိုနှစ်ပိုင်းလို့အကြံမြင်နားလည်ထားလို့ရပါတယ်စိတ်ရဲ့အစွမ်းထက်မြတ်ပုံနေဆိုးတဲ့ဘက်မှာရောကောင်းတဲ့ဘက်မှာရောအဲ့ဒါကိုဦးဇင်းတို့ပြောဖို့စိတ်ကူးထားတယ်ပြီးရင်အဲ့ဒါလို့အစွမ်းထက်တဲ့ဒီစိတ်ကိုဘယ်ပုံစံအကျိုးမဲ့တွေကတားဆီးပြီးတော့အကျိုးရှိတဲ့ဘက်ကိုပါဝင်လာအောင်ဆောင်ရွက်ကြမလဲဆိုတဲ့အပိုင်းကိုဦးဇင်းတို့အဲ့ဒါလိုစိတ်ရဲ့အစွမ်းနဲ့စိတ်ကိုအကျိုးရှိအောင်ထိန်းသိမ်းတဲ့အပိုင်းဆိုပြီးတော့နှစ်ပိုင်းပြောသွားဖို့စိတ်ကူးထည့်ထားပါတယ်ဟုတ်လားမှန်ပါဗျာအဲ့ဒါကိုပဲဦးဇင်းတို့ကစိတ်တို့ရဲ့အစွမ်းလို့တရားကောင်းကြီးတက်လိုက်ပါတယ်ဟုတ်လားဒီတော့ဦးဇင်းတို့ဘယ်ပါဠိတော်များကိုဦးဇင်းတို့အမိပြုမှလဲဆိုလို့ရှိရင်တယုတ္တနိကေမှာလာရှိတဲ့ပါဠိတော်ဒီပြီးတော့ဦးဇင်းတို့မေဇိမနိကေဥပါလိသုတ်တံဆိုတာလည်းရှိပါတယ်အဲ့ဒါကိုလည်းဦးဇင်းတို့ဒီကနေ့ညပြောသွားဖို့စိတ်ကူးထည့်ထားပါတယ်ဟုတ်လားနောက်ပိုင်းမှာစိတ်နဲ့ပတ်သက်ပြီးတော့ဝတ္တသုတ်တံဆိုတာကိုလည်းဦးဇင်းတို့ထည့်သွင်းသွားမယ်ပြီးတော့အင်္ဂုတ္ထပါဠိတော်မှာလာရှိတဲ့စိတ်နဲ့ပတ်သက်တဲ့ဒဂါရမတို့ဦးဇင်းတို့ရဲ့ဘဝမှာစိတ်ကိုအေးချမ်းအောင်တည်ငြိမ်အောင်ကြည်လင်အောင်ဘယ်လိုလုပ်မလဲဆိုတဲ့နေတွေမြတ်စွာဘုရားပေးထားတာရှိပါတယ်အဲ့ဒါကိုဦးဇင်းတို့တနာကြီးခွဲလောက်အချိန်ယူပြီးတော့ပေးတတ်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ပြောသွားဖို့စိတ်ကူးထည့်ထားတယ်ဟုတ်လားစိတ်တို့ရဲ့အစွမ်းတဲ့ဦးဇင်းတို့ဘယ်ကစပြီးတော့ပြောမှလဲဆိုလို့ရှိရင်တန်ရုပ်ပါဠိတော်ကြီးများမှလာတဲ့ကာထာလေးနဲ့စပြီးတော့ပြောကြည့်ရအောင်စေတေနနိယတေလောကောစေတေနပရိကတတိစေတတာဧကဓမ္မတသဗ္ဗေဝဝတမနကုစေတေနစေတိလောကောလောကကြီးကိုနိယတိဆောင်ထားရေစေတေနစေတိလောကောလောကကြီးကိုပရိကတတိဆွဲငင်နေရေစေတသာဧကဓမ္မတာတခုရီသောတရားဖြစ်သောစိတ်ရဲ့ဝတ္တအလိုသို့သဗ္ဗေဝါအလုံးစုံသာလည်းဖြစ်ကုန်သောတရားတို့သည်အနှွကိုအစဉ်လိုက်နေရသည်ဒီကထာလေးမှာစိတ်ရဲ့သဘောတဘာဝအစွမ်းတတိ၃မျိုးလောက်မြတ်စွာဘုရားပြောထားတယ်စေတေနစိတ်သည်လောကောလောကကြီးကိုနိယတိဆောင်ထားတယ်စိတ်ကလောကကြီးကိုဆောင်ထားတယ်တဲ့လောကကြီးတစ်ခုလုံးဟာစိတ်ဆောင်နေလို့ဒီပုံစံလေးဖြစ်နေတာဟုတ်လားမှန်ပါဗျာဘာဆောင်ထားတယ်စိတ်ဆောင်လို့စိတ်ကဆောင်ထားတာဆောင်နေဆိုတာအတွင်းတန်တန်ကနေအဓိကကြတဲ့အခန်းကဏ္ဍကနေပြီးတော့အထဲတရက်ကြီးကိုလဲမသွားအောင်ပြိုမသွားအောင်မလုပ်ထားတယ်ဆောင်ထားတယ်ခုဒကာမတို့ဦးစင်းတို့ရဲ့ခန္ဓာကြီးပဲကြည့်လိုက်သေးပြီဆိုတော့စိတ်မရှိတော့ဘူးလေစိတ်မရှိတော့ပြိုလဲသွားတာပဲ
다가 임에다 아보얀 산에 아두이드 쿠바 우젠가 홀라 이 나우타 아디베드 쿠 세이가 로가이오 상다레 소로 피시드 쿠고 다가라마루 단단마 고네 마꽈 상도아비 소옌 에디 피시리하 고도아레 나우빠야레 고레쿠테가 예 고 상네 나우고 두라이케야 에들로베 다가라마루 우젠노디리하 세이에 상옌고 칸야레 노 အဲ့ဒါတရားဓမ္မတို့ဥစဉ်တို့တွေတွေဟာစိတ်ကဆောင်းထားတာဆောင်းထားတယ်ဆိုတဲ့အဓိပ္ပာယ်လေးကိုကြည်ကြည်ပြန့်ပြန့်တွေးသိခြင်းတယ်လောကကြီးတစ်ခုလုံးပြိုလဲမသွားအောင်စိတ်ကဆောင်းထားတာအဓိကကြတဲ့အခန်းကဏ္ဍကနေပြီးတော့စိတ်ကဆောင်းထားတာဒီအဓိပ္ပာယ်ပို့ပြီးတော့ရှင်းတာကစိတ်ဒေနာစိတ်ဒီလောကောလောကကြီးကိုပရိကတ်တ္တိဆွဲငင်နေတယ်လောကကြီးကိုစိတ်ကဆွဲငင်နေတယ်တဲ့ဆိုလိုတာကစိတ
ဆွဲသွားတယ်ဆိုရင်ဆွဲတဲ့လူရဲ့နောက်ကိုအဲ့ဒီနွားကလိုက်သွားရတာအဲ့ဒါလိုပဲလောကကြီးတစ်ခုလုံးကိုစိတ်ကနေရှေ့ကနေခေါင်းဆောင်ပြီးတော့ဆွဲသွားတာအဲ့ဒါနောက်ကညင်းဆန်ွယ်မရှိဘူးစိတ်ဆွဲတဲ့နောက်ကိုတတ္တဝါတွေဟာလောကကြီးဟာလိုက်ရတာခုစိတ်ကတို့ဇောတနာယာမှာကြောင့်တဲ့သွားကြစုလို့ဆွဲခေါ်လာတော့ခုဒီထဲရောက်လာတာ တကယ်လို့များစိတ်ကလက်ဖက်ရည်ဆိုင်သွားကြစုလို့ဆွဲခေါ်သွားရင်လက်ဖက်ရည်ဆိုင်ကိုရောက်သွားမှာအဲ့ဒါလိုပဲချက်ထွင်ပြီးတော့စဉ်းစားကြစိတ်ဆွဲတဲ့နောက်ကိုဒကာဓမ္မတို့ဦးဇင်းတို့တွေတွေဟာလိုက်ပါနေကြရတာညင်းဆန်ခွင့်မရှိဘူးနော်စေတေနာနိယတေလောကောစေတေနာပရိကတ္တတိစေတနာဧကဓမ္မတတ္တပိဝဝတမနကု စေတနာဧကဓမ္မတတ္တခုရီသောတရားဖြစ်တဲ့ဒီစိတ်ရဲ့ဝတ္တအလိုသို့တပ်ပေဝအလုံးစုံသောအရာတို့သည်အနှောက်အကူအစဉ်လိုက်နေရတယ်စိတ်ရဲ့အလိုလေးကိုပဲအလုံးကလိုက်နေကြရတာအလုံးကစိတ်ရဲ့အလိုကိုပဲအလိုလိုက်အကြိုက်ဆောင်ပြီးတော့ပေးနေရတာစိတ်ကဒါဆိုရင်ဒါပဲစိတ်ကဟိုဟာဆိုရင်ဟိုဟာပဲအလုံးအလုံးဘာမှမကြံဘူး တဗ္ဗေဝအလုံးစုံသားလင်ဖြစ်ကုန်သောအရာတရားတို့သည်ဧကဓမ္မတစိတ်တတ္တတခုရီသောတရားရဲ့ဝတ္တံအလိုကိုအနှောက်အကူအစဉ်လိုက်နေရတဲ့အမြဲလိုက်နေရတယ်စိတ်ကဒါဆိုရင်ဒါပဲစိတ်ကဟိုဟာဆိုရင်ဟိုဟာပဲအဲ့ဒါလောက်စိတ်ဟာလောကကြီးရဲ့အပေါ်မှာတတ္တဝါတွေရဲ့အပေါ်မှာအခရာကြတယ်အရေးကြီးတယ်အဓိကကြတဲ့အခန်းကဏ္ဍကနေပါဝင်နေတယ် သုံးချက်ပြောသွားတာเนาะမြတ်စွာဘုရားကလောကကြီးကိုစိတ်ကဆောင်ထားတယ်လောကကြီးဟာစိတ်ဆွဲရာကိုလိုက်ရတယ်လောကကြီးတစ်ခုလုံးဟာစိတ်ရဲ့အလိုကိုပဲအမြဲတမ်းကြည့်ပြီးတော့သူ့သဘောအတိုင်းလုပ်ပေးနေရတယ်အဲ့ဒါစိတ်ရဲ့အစွမ်းတတ္တိကိုဦးဇင်းတို့ဒါနေတန်းခြိလိုက်တာပေါ့ဟုတ်လားမှန်ပါဗျာဒါကြောင့်ဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်စိတ်ကဖန်တီးထားတာ စိတ်ကဖန်ဆင်းထားတာစိတ်ဆန်းကြဲတော့ကံဆန်းကြဲတယ်ကံဆိုတာအလုတ်ကိုပြောတာနော်စိတ်ဆန်းကြဲတော့ကံဆန်းကြဲတယ်လုတ်တာတွေပြောတာတွေတွေးတာတွေဆန်းကြဲသွားတာပေါ့ကံဆန်းကြဲတော့အကျိုးပေးတွေဆန်းကြဲတယ်ဟုတ်လားအဲ့ဒီတော့စိတ်ဟာဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာအခရာကြလွန်းလို့စိတ်ညစ်ရင်ဘဝညစ်တယ်စိတ်ဖြူရင်ဘဝဖြူတယ်ဟုတ်လား စိတ်ပူရင်ဘဝပူတယ်အဲ့ဒါလိုပဲစိတ်ရှုပ်ရင်ဘဝရှုပ်တယ်စိတ်ရှင်းရင်ဘဝရှင်းတယ်စိတ်ကမြင့်နေဆိုရင်ဘဝမြင့်နေစိတ်ကနှိမ့်ကြနေတယ်ဆိုရင်တော့ဘဝတွေဟာနှိမ့်ကြနေအောင်ပါပဲတန်ချက်ဆက်လေးနည်းနည်းလောက်တင်ပေးပါအောင်ဗျအဲ့ဒီတော့စိတ်ဟာဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာအရေးပါအရာရောက်ရာရောက်လွန်းတဲ့နေရာကနေပြီးတော့ပါဝင်ပတ်သက်နေတယ်ဟုတ်ရလားဒါကြောင့
ဒီတော့ဘာလဲအကောင်းဆုံးစိတ်တည်တာလဲဆိုးတဲ့နေရာမှာလဲပဲအပြစ်အကြီးဆုံးဟုတ်လား
ada ujian udah lini pada biru. Nyeswa pia leteka. Nyeswa pia kuda orang pi singe ya le pi tanah li de kuku biu biu aja. Ujian udah pia sing kuda miji nala namu pawarika daya ujian ma terdeng tahunau. Eri nala namu gu cica biru ni de ni ganta nada buda. Diti siaji cayau tega daya apa awen pon no. Eri diti siaji Dapat sedde, tiga dapat tiga, tiga sura sila dah dapat tiga sura ga acian, acian ni ko acaji cengke bibi sedde, dapat dia apa, ni kata nada buda siaji ya dapat apa, no? Eri tiga dapat tiga sura dapat ga, tadi lo, miaswa piati ko jawla le, jawla biro, miaswa piati masih kurari wucarari masihu, madaya biro niro. Nyaswa piaga, tiga debat di niari si de, thay lure sana si yang thay ma, adi ratu thay ne, adi cing mam nyaswa piaga tu go me de, tiga debat di de, tenu ya si ya ni gana nada buda ga, abjad di ma, makong mu ma, kang benem yu lau tamat de le de, singkoda ma, cendu du ya si ya ga, kang lu tamat de tabo me si gu. Dan lu tamat deh tak boleh sih deh, belu tamat deh. I dan ne, eri dan gua benam yu tamat deh, tum yu tamat bade, kaya dan ye, wazir dan ye, mano dan ye lu, dan gua tum yu tamat deh. Gua ne abjad gua biu yang kaya dan bo, nung ne abjad dia biu yang wazir dan bo. Sehingga makau nari cianya menodam bo. Eri ramya suah piaga. Eri dan tu mare ma. Beda ha abjad jizon lo tak malere. Mama re. Eri dan tu mare ma. Kaya dango abjad jizon lo cendu doya seajiga tak ma panere. Eri zagaku ramya suah piaga tungjeng tiri mere. Kaimnye doa onlo. No? Kaya dango, abjad jizong lo, tamat deh lo, tempjo lai dala, mama jo lai deh. Ada tungjing deng deng mele, mebi dom ya suapya di dain ne. Ada aku tiga dapat tiga, ya suapya ni dua, ya suapya aku piang lampi dom megon tuk deh. Asyen, asyen ya asuh mama lebe, makau muri ne pada biro, belum yumian tamat dada, tamat pada le lo mele, mele, ngaga do. Jangan lu tamat bu, kan lu tamat deh. Kan lu tamat deh soye, siapa ada? Kan gua benda mula tamat deh. Kaya ne makau na biu me soye, kaya kan. Nung ne biu me soye, wajib kan. Si ne jam me soye no, mana kan lu kan tu mula ngah tamat deh. Eri kan tu mula malu be, bega ha abis jizong lu siang tamat badal le. Mana kan gua? Abjad jizong lo tamat deh. Ela gua le duga payah ni tu, tungjing piang mele. Mana ganggu abjad jizong lo siang gora ma piolai dala. Hode ngah piolai deh, tungjing mele. Ela lo piol so suenui biro, tiga dapat tiga niaga cha doaio. Tua biro tu si aji si de niaga. Si aji di jau do biro tiga miaji be. Upali lo miya de, tetehi di jau ga kaun song thare payita. Nala nam yu ye, miu miyana pungyi po, no? Eri chi ma, tika dapa tika yau toaro. Miaswa piya ne tu ne, sui nui ke ya de, jangu tu siya ji gu, tem cha de. Jang gora ma ne tu ne, dilu sui nui ke de. Eri do siya ji ga tu gu, kong ji be de. Kong be swa. Tenha piyo tem piyo rai da gu, piyo ke be de. Jang gora ma, mahu da re, siya piyo de. Benne. Agar anda siapa yang menolong aku, abis jizong lo, tambah yang lo, dekat so kuri layau loncur le, culong muri ha, abis jizong sura luaran tinai, di lok luar le, di luar le kisah aku be, mama juan juan menolong aku, abis jizong lo, tambah mat, tambah beli le lo, nyawa piaga aku songcha, eri ma ubali sura terjujiga, tu ya siapa? Ni kata nada buda saya jigo, siapa ada? Jono kurang tuan biro, eri korma buda ko. Wadari susu biro, wadari neten biro, ni kucing ni eri. Jono kurang tuan biro, sekarang sebuah jisen wajen.
Agong mountain, Yaujante Yauha. Say Galitagong, Dogalitagongo, Nayogani, Swebido, who is young like the Lumu, she do not so low like the Lumu, as you want a Yama, Toto Kadwa on Dwabido, Jopi like Chene. Did thou do as yet the Maha, do ye as yet Quaku, Bogani, Nabido, Zawene, Popido, Swell like the Lu. Swim ma bido, Kaim Yau bido, who is young like the Lu, check the Lu, look the Lumu, Yangoramago, as you want a Yama. Chacha ledo on top, job you like chinny. Do what you want, no? Edito, Nigara and Abudazia. Kaune, don't be do, job you like. Tilong ma yuni mado, don't be do, job you like. Edilo, quim budo. The bomba do de luga, diga de badiga, the bomba do. Ajene, Yangorma digo, ubali de jedo mago. Chenu the bomba jabu. Babulo lesodo, Yangorma. Dumia de Vego, good de Veb, she on. Do you sound shy young neck? Say new a dabinago, that did. A shin ye aguiade de cardia, Dumia let her badwama, solo. The woman do. Edit on Nigar and Abuda Ziajiga. Kai, Ubali, Dwamago, Dwabasi. Ubali ha Yahangorama yet de Veb, she say, a jomy sheep. She changed in Yahangorama, divine Uba, Uba di, the joy yet, the babe, she said, a young sheep. Jungji, they know to the vego. Eddie Lone, Uba legal, and Oba, a Chanyan, the Chanyan beat on Yaswa Piadi, go cheat that doyo. Yaswa Piadi, Yaudo, do let him a cobago. Eddie Lova Piashima, then Dora Niyama, time beat up. Shimbea. Tiga de Badine, a shino, party, Bioja, the lay. Eddie Mamiaswa Piaga, Piogate, a Johnny, who Pian Piano, Mayshiro, Simpiare, Tiga de Badi, Piora, Kauma, Viswa, Penne, Kayaga, a Jizu, Ludain, Dini, the Kisaho, Menogango, a Pijide, Lu, Pioya, Pili, Eddie Lumiaswa Piago, a Pietino, Yaswa Piaga, the Joede, Diniama, then had this Sazagama, Dime Solo Si. Then I'm going to say, Swinu Jarabo. Money, Suyen, Lekangaji. Hola. This is my Dime Suyen, Swinu Jarabo. Malava, the video, Yudi Yuda, she did, the Bawa side. Money, Suyen, the video, Lekang. Eddie Lone, Jojayo. Jodom Yaso, Abia, Dugo, Mego, Yen Sabido, Tote. The Joe ate it. Then no Nigata, not Abuda, say, Ajiga. She ego pay a melu hore, she eat a ma, a tegliri pare, puong liri pare, porno, druga jin vigu, tona. Era de no yet, the vet yoga, a jim yago, the no susare, a jim yago, jin yene. She ego danta ambido, jin vigu, madunya men and dumbido. She ego danta yene, di doare, sujabazu. Era babshit de lo, the no yet, see a jiga, hole ere. Malabavia. Say swelu, de ere a treasure. Pshit de, net de mu, she de. Eri net mu ma, dwa bido, pshit de, lo, jerusia, ya, hovari. Pabulo, edru, net pshit de les. Say, soe lam bido, de, a dwejo, net pshitaba. Eri lo, so yen, say, she de naga, a diga, jani, de, lo, do, wen can like that, pshitwa. Hola. Eri ma, the joe, de. Then zagago, senza, senyen bido, jo. Then zagan, she no, manibu, pshine. So, doga, manoga, a diga, majabu, do, jo, tare. A kudo, say swear beetle, theatre at Rejam. Say swear theatre, napsi arelo, then job yami. Malaba, Shimbabe, job yo. Kaya dandi dale, abjizo. Mano dandi, kaya danlo, abjim shivabu. Genugado, dilu, kaimieswa, yusan is heavy. Didomieswa, viaga sabido, biore. The joe ate it. Niganda, nada buddha, say aji, at the petio. Lanshao yene. Madilo, Madolo, Bogon lady, Nemilo, Dede, Sujabazo, Edilo, so in below that money. Malabavia, Abjido, Shido, Shiva, yet. Dodo, Abjimajiva, Bupia. Babulole. Sidana, Mabalo, Abjimajiva, Bupia. Sidana Bayango. Sidana Bayano, Abjiva, Pia. Sidana go, Denuma, Bar download that money. Mano download that Mabale, Pia. The Joe. The gago, since I beat up yo. She know when you whoop shinny. Sit an abaye, a bejeet. Sit an amabaye, a bejeebu, so. Say, sit an aga, a diga jamani bula. Janita, do ye, as you are unable to do, go pian beat or cheat out, no?
Ujino miaswa biaya alur aydai mabe. Hosaku balam bertiji sudah bi tadu jambu bade. Miasi kue ni dah jahan aji le. Lanshau ye na bukan liri nemiro jahan ni ka ke ye lo miaswa biaga. Si si rena mabanyi abi miasi bulu jambu deh no bi tadi. Aku dulu ye ajuusa ne bet dulu ye sekarang ku piang biro cido dah. Aido tajuhega. Sim piang bawa biro biro di biro garo kaya dah me abi cido lo ajuusa ni rum me piang. Di dalam Yesus apa yang kita sebut ramai le. Hari nala nala mewujud masih le luri terisan le alungu. Luri juga teluk kain biru. Hari luri terisan le aku agunglung atau apa pun jipsi awal lubilai me. Tapi biru atau ada cah yuri cah jipsi awal lubilai me soye. Eh apa sih nama malari? Apa sih nama bukian? Eh degusi le si degusi le degusi ente juga lub me soye. Apa sih nama malari? Eh ada apa sih nama le bukian? Saitikoha kaya dhan la mano dhan la. Itudu ujusa soya mano dhan po. Ujjano miyaswa bhyaya tabo soya no. Mano ghan po no. Edito tajwere sinin sata bjo tinta gari sinau mnyi bhuri. Sin bhyam bha bjo bjo dhbhiro gharo lama khandi bhu bhyam. Edima miyaswa bhyaya garuna te jira sura si si le si sabjo le. Tajwere tingu ngami mehre. Hori dhandaki dainu. Wisa dainu, toji adi bi dhuare sura, toji di pshet dhuara, miyuji di gane toji di pshet dhuara, bhabju lulu ten jabu lehre. Malaba bhaya, yadde de say sulu, piyuzara lulu, debiro jabu bhaare bhaya. Say swanyao, miyuri gane toji di pshet dhuara. Ten zakaagu, shinnao senyem biro bjo. Erido ma te chweka, malaba bhaya, Tapi itu pertama biru ubama nebe, asyik piaya zakaku, sebaca bida piya. Tapi macam sanjir zakaku, nahtau ni lo, tapi itu sanjimbe mati memiemju biru, biom biru, dikan kulo bapa piya. Di ni kan sa biru, asyik piaya debet tawakalu, maba, ho. Nyeswa piya debet dam biru, kanjura. Eri mami nyeswa piya ka, bahamin si le suro. Dekaji. Nenlo tensha jojjare pinya shi lu Tathe de jwe lu ami khantare lu deya wa Lu de ku gu sinjan sa ta lu de ne Yang ka yoji me sung pshan ne de Eri lu biyo to Asin piya de Diza ga jau pu biro de biro asin piya gu Mian noya ba de piya de Pabju lu le su to Yu sa dva shi ja de Acha seya ji de su lu si yin De biro lu de ka miu da ya me su yin Hori temyu longu dhkoni, lani, shun tu biro, ambuhe khanja maare. Asin piyangaro sinin sada loulu piyo ni dhere. Adidom yaswa piyanga bhaasa ambin shirun suro. Dhkaji, achin ajaji ten ima ni ghantari ha yedwen tpwe. Ten hludangera. Dajau turu lame soyen, swankong apshoye makare gu pehlu miye pehlu baalu yaswa piyanga me. Eri zakah jang piyad biro bu biro jinyu ya bari de biro jabu ni daga jahan gorma ga ngada ni lu ngadu ma ajusi da de chado aluri gu melu jane lu di lu damye de lu de biro jabu bari de eri lu biyoro miyaswa piyaga eri daga ji gu dana gada tila gada asin adain horo toda badi menyan punyan gu jare ada usin lu biyo lu yin ga kaya gan waji gan lu de mano gan di Makaune bema abji ajiizo. Kaune bema aju ajiizo. Hola? Dhaku bjo lo yime. Tuto di dhuda njiga me sung nivu sabira ma dhazi aliri palo. Uzen sabjo me no? Eri lo ne ubali te jwega. Jahangorma ya dhbe psitwa bide lo. Name jiga di lo jidwa re desin zaka. Eri lo diga dhba diga. Tu siya ji di dhwa bjo re siya ji. Tene daime jahangorma dhbe psitwa bide. Mabshin nai mu, siyaji ka mishyo mu, tong jay nyen ne. Eri ma dhika dhpa dhika, twa bhiro song zana. Song zana dhkha sa nga bhaabyo le sura. Asyen ne, swan lu jenye di ma jyap. Ajun lu ye tathe ka bjo thare, jahan ni adwa dhkha phuan thare, ni gandhari adwa dhkha bhi thare. Lu jenye suye no swan bheba me, athere gura mwe maane. Saito re dhika dhpa dhi. Erana cahangan itu lep jala, siaji itu biar eh, amma mereka cenderung kurang tiga, majumu siaji ka, erana siaji kurang,
အချမ်းရည်အများကြီးချမ်းရည်ပြီးတော့ဥပါလိတကျွေရဲ့အိမ်ကိုရောက်လာတယ်ရောက်လာတော့တကားဆောင်ကဒီလိုပဲတားတယ်စိတ်ဒူလိုက်တာလေအဲ့ဒါနဲ့ကိုင်းတင်းရဲ့တတိကိုသွားပြီးတော့ပြောကြည့်ဏိကန္ထနာတာဗုဒ္ဓဆရာကြီးလာတယ်လို့အဲ့ဒါနဲ့သွားပြီးတော့ပြောတော့ဥပါလိတကျွေကအေးအဲ့ဒါလို့ဆိုရင်ငါရဲ့ဥဒ္ဒရိုင်းအထက်ထက်ရှိတဲ့အနေကအလဲဥဒ္ဒရိုင်းရဲ့အတွင်းမှာနေရာတွေခင်းထားလိုက်
ananda buddha siya jine debede yau la ro kai tanyi ne niya ma tanya ba so idu lai dali karai solo siya te jue ga nika ananda buddha siya jigo tue biro amya tenu siya ji tai me amya so niya go tu ye apo yong ukele ne put tai biro siya ji di niya tai ma di lo di ni do blu pi ni le chai de niya ma tai ne tu ga kong so niya ma tai ni da eri do ba byo dong so te jue de then you ni la de then ha tu mya ye myet long go thau me tai khai me su pi do twa pi do ko myet long go athauk khan ya ga ya de tai khai yi tama ti yaw lo phit ni de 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 ke sin thit do ten go ti cha ba bi yahan godama ga de ke hle sa lai da be hle sa de lo tin na no eri do upali ti jwe ga nyan shi de pugo todaban pugo le phit twa da so do ba se byo dong so do houte de de hle sa lai de ဒါပေမဲ့အဲ့ဒီလှည့်စားချက်ကြီးကသိတ်ကောင်းတာပဲတဲ့တကယ်လို့ကျွန်ုပ်ရဲ့ဆွေမျိုးတွေကျွန်ုပ်ချစ်တဲ့လူတွေကိုဒီလှည့်စားမှုမျိုးများလှည့်စားခံရမယ်ဆိုရင်သိတ်ကောင်းမှာပဲတဲ့အကြာကြီးအကျိုးရှိမှာပဲတဲ့ဟောဒီလောကမှာရှိတဲ့နတ်တွေလူတွေတတ္တဝါတွေအားလုံးဟာဒီလှည့်စားချက်ကိုမိသွားမယ်ဆိုရင်သိတ်ကောင်းမှာပဲတဲ့ဟောဒီလိုတောင်ပြောတယ်ပြောပြီးတော့ဗာဆက်ပြောတော့ဆိုတော့အရှင်
ဒီအရုပ်ကိုထုထောင်ပြီးတော့အယောင်ဆိုးပြီးပါဆိုရင်တေသားယုတ်ကြီးဆိုတော့အထုအထောင်အကျင့်နဲ့ခံမမလားမခံဘူးဟုတ်လားအဲ့ဒီတော့သင်တို့ရဲ့အယူအဆတွေဟာ ပညာရှိတို့ရဲ့ထုထောင်ခြင်းစီစစ်ခြင်းကြိတ်နေခြင်းကိုမခံနိုင်ဘူးတဲ့မြတ်စွာဘုရားရဲ့အယူအဆကတော့အဝိကိုကြိုက်တယ်လို့လျှော်ဖုတ်ပြီးတော့ကြိုက်တဲ့အယောင်ဆိုးလို့ရတယ်လို့မျိုးပညာရှိတို့ရဲ့စစ်ဆေးခြင်းကြိတ်နေခြင်းကိုခံနိုင်ပါတယ်တဲ့သင်သိပြီးတော့စကားတွေများတာပဲတဲ့ဟောဒီတလောကလုံးကတင့်ကိုငါတပည့်လို့သိထားတယ်အခုတင့်ကိုဘယ်သူတပည့်လို့သိရမှာလဲစိတ်မရှိတော့ဘူးနော်အဲ့ဒီတော
ကျွန်တော်ကိုအခြေချပြီးတော့နေတဲ့နိဂန္ဓနာတာပုဒ်ဟုတ်လားအလုံးစုံသောကိလေသာတရားတွေကိုအောင်မြင်တော်မူပြီးတော့ပဂတိဉိဉ္ဇံတော်မူသောမြတ်စွာဘုရားဟာကျွန်တော်ရဲ့ဆရာပါဆက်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 ပြီးတော့ဘုရားရဲ့ဂုဏတော်တွေကိုရွတ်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 သွားလိုက်တာဂါထာတွေကိုအများကြီးပဲဗျာဦးဇင်းတို့မြစီမဏိကေမှာတွေ့ရတယ်အကုန်လုံးဦးဇင်းတို့မရလို့မပြောနိုင်ပါဘူးသိကောင်းတာ အဲ့ဒီတော့ဒီကန္တာနာတာဗုဒ္ဓဆရာကြီးကနေစမ်းမအောင်နေစမ်းမအောင်ဒီဂုံတော်တွေကိုသင်ကဘယ်တော့မှမြန်သင်ထားတာလဲတဲ့ဟိုတနေ့ကမှဖရာတပည့်ဖြစ်တာအခုဒီဂုံတွေရနေတယ်ဆိုတော့ဒီတော့ဥပါလိတဲ့ကျွဲကအရှင်တဲ့ပန်းဘုံကြီးနားမှာရက်နေတဲ့လူတယောက်ဟာပန်းဂုံတွေကိုမယ်ဆိုရင်ဘာမှမခဲရင်ဘူးတဲ့ကြိုက်တဲ့ပန်းကိုကောက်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 ပြီးတော့တီလိုက်ရုံပဲတဲ့ဂုံတွေကသိမ့
เอ็ดลูเล่เปียวไลโยมันนาลูเล่สิดีวันดูเล่สิดีเมื่อสวาพยาเยกูนี่กูไม่จ้าในเนื้อตัวเจ้าเอรินี่กันท่านนาตาบูดาเสียจีฮะขัดเวงานี่ล้อล้อปูเร่ตุยดีอันทวดดีดีฮู้ล่ะแต่อุจินโดดีเต้าแดงนี่กูเบิดาบังตุดาวันดูกูป้าจังเปียวอะไรส่วนยังกายกันวิจิกันดูเทมโนกันดีมะก้อนเนี่ยเบ็มมา จีเจเรอเบียชีเรสิกลีดีดาเลยจีเจเรอเบียชีฮู้ล่ะมะก้อนเนี่ยสิดีดาเลยอะขยาจาเรลูกเปียวเจนฮู้ล่ะถ้าจังดีมะก้อนเนี่ยสิดีแต่การมาดูอุจินุดะตวยกูจูไก่นี่ดาวก้อนเนี่ยสิดีก้อนเนี่ยอตุยดีก้อนเนี่ยสิกูดีผิดล่ะอ๋อเป็นลูกลุ้มมาเลย
ဒီအချက်ကလေးဟုတ်လားစိတ်ကခိုင်းတဲ့အတိုင်းပြောရတာနော်ဒီကမကြီးမြမင်းကဥစဉ်တို့စကားတို့ရဲ့အစွမ်းလို့ပြောလိုက်တယ်ကောင်းတဲ့စကားတွေကိုကောင်းတဲ့စိတ်တွေကပြောခိုင်းတာဟုတ်လားမကောင်းတဲ့စကားတွေကိုမကောင်းတဲ့စိတ်တွေကပြောခိုင်းတာ အဲ့တော့စိတ်ဒီရဲ့ကြည်ကြုံမဲ့တကယ်ကမ်းတော့ဝစီကံတို့ကာယကံတို့ဆိုတာလေဟုတ်လားအဲ့ဒီတော့အဲ့ဒီစိတ်ကလေးတွေကိုတကယ်ကောင်းတဲ့အတွေးလေးတွေဖြစ်အောင်စိတ်ကူးကောင်းကလေးတွေဖြစ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ယောနိသောမနတိကာရနော်ဦးဇင်းတို့စာကတော့မြတ်စွာဘုရားအဲ့လိုဟောတယ်နော်မှန်ကန်တင့်တင့်လျှောက်ပတ်စွာတွေးတတ်တာစိတ်ကူးတတ်တာနော် အာယောနိသောမနတိကာရမသိမ့်မတင့်မမမကံတဘာဝမကျစွာတွေးတာစိတ်ကူးတာအဲ့ဒါတွေကဒကာဓမ္မတို့ဦးဇင်းတို့တတွေကိုစိတ်ကောင်းစိတ်မကောင်းဆိုတာတွေဖြစ်သွားအောင်ပြုလုပ်နေတာအဲ့ဒီတော့ယောနိသောမနတိကာရနဲ့အာယောနိသောမနတိကာရဒီအရေးမကြီးဘူးလားအရေးကြီးတယ်ဦးဇင်းတို့ဒါလေးနဲ့ပတ်သက်ပြီးတော့ဖြစ်ရတစ်ခုတည်းမှာကိုပဲ စိတ်ကူးတွေမတူတဲ့အကြောင်းအတွေးတွေမတူတဲ့အကြောင်းအမြင်တွေမတူတဲ့အကြောင်းလေးကိုနည်းနည်းပြောပြခြင်းတယ်မှန်ပါယောနိသောမနတိကာရခေါင်းဆောင်တဲ့စိတ်တွေကဘယ်လိုတွေးလိုက်သလဲအာယောနိသောမနတိကာရဆိုတာကြီးခေါင်းဆောင်လိုက်တော့ဘယ်လိုတွေးလိုက်သလဲဟုတ်လားဖြစ်ရတစ်ခုတည်းကိုပဲအမြင်မတူကြဘူးနော်ဒါလောကကြီးမှာဒါသဘာဝပဲနော်တခါကြီးမိုက်များဒီဖြစ်ရကိုပဲကြည့်ပြီးတော့သူကဟိုလိုမြင်တယ် ကိုကဒီလိုမြင်တယ်ဟုတ်လားအမြင်မတူရဘူးနော်ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကကောသလမင်းကြီးတို့မာလိကာမိဖုရားတို့ဥဆောင်ပြီးတော့ဒါနာကောင်းမှုကြီးပြုကြတာလေအတ္တိတဒါနာဆိုတာကြားဖို့တယ်မဟုတ်လားဖုရားတဆူတဆူမှာတခါသာလင်ဖြစ်ပေါ်တဲ့အလှူပွဲကြီးပေါ့ဟုတ်လားတဆဲနဲ့၄ကြေကုန်နေတဲ့ဟုတ်လားတန်း၁၄၀ကုန်တာပေါ့ အဲ့ဒီလိုမြတ်စွာဘုရားအမှုပြုတဲ့တန်ခါတွေကိုချိန်ချိန်သေးမပါတဲ့ပစ္စည်းမရှိအောင်ဆိုပြီးတော့လှူလိုက်တာအာတတိတဒါနကုသိုလ်ဘွယ်ကြီးအဲ့ဒီကုသိုလ်ဘွယ်ကြီးကိုကြည်ပြီးတော့ဘေးကလူတွေရဲ့တန်တံမှာအတွေးတွေအမျိုးမျိုးဖြစ်ကြတာပေါ့အဲ့ဒီမှာကောသလမင်းကြီးမှာထင်ရှားတဲ့အမတ်ကြီးနှစ်ယောက်ရှိတယ်ကာလအမတ်တဲ့ဇုံနအမတ်တဲ့ အဲ့ဒီမှာကာလဆိုတဲ့အမကြီးကဘယ်လိုတွေးသလဲဘယ်လိုမြင်သလဲဆိုတော့အော်မိုက်လိုက်တဲ့မင်းကြီးတရက်သေးနဲ့တစ်ဆက်၄ကြေတော့ပစ္စည်းတွေကိုဖြုံးတီးပြတာဟောဒီရဟန်းတွေကဒီစားကောင်းတောက်ဖွဲတွေကိုတုံးဆောင်ပြီးတော့ကြောင်းရောက်တော့သင်္ကန်းကောင်းပြီးခြုံပြီးတော့အိတ်နေမှာဆုံးရှုံးပါပြီစွာဆုံးရှုံးပါပြီစွာ ဒါကိုပဲမကြည်မနဲ့ကြားတဲ့ကနေအဲ့ဒါလိုခံစားပြီးတော့တွေးနေတာဘယင်ကြီးဆိုတော့သွားပြီးတော့လဲမပြောရေဘူးသူကဒါသူ့အမြင်ကိုသူကတော့အမှန်လို့ထင်မှာပဲနော်အမှန်လို့ထင်တဲ့အတွက်ကြောင့်ဒီအတွေးတွေကအများကြီးဖြစ်နေတယ်ကြည်စမ်းဟိုလူတွေအလကားလူလေလို့သွားတာရဟန်းတွေကိုသူကအဲ့လိုထင်မှာပေါ့နော်မင်းကြီးကလည်းဘာအုံနောက်မှမရှိဘူးဒီပြည်နေရာမှာအသုံးချမယ်ဆိုရင်ဘလောက်အကျိုးရှိလိမ့်မလဲ အခုအရန်ကာယောကြီးပစ္စည်းတွေကိုဖြုံးပြီးပြတ်တာအဲ့ဒါလို့စဉ်းစားပြီးတော့မကြည်မနဲ့နဲ့မျက်မှောင်တွေကိုကျုံပြီးတော့ဒီတိုင်းတွေးနေတာအာယောနိသောမနတိကာရခေါင်းဆောင်ပြီးတော့စိတ်ကူးတွေကဆိုးနေလိုက်တာဟုတ်လားတခါကြီးမိုက်များစဉ်းစားနေတာတွေးနေတာစိတ်ကူးနေတာအတူတူပဲနော်အေးဇုံနာဆိုတဲ့အမကြီးကတော့ဘယ်လိုစဉ်းစားလဲဆိုတော့ဟန်ရလိုက်တာတို့မဲ့တပြားမှမကုန်မဲနဲ့ ဒီကုသိုလ်ပွဲကြီးမှာတာတို့တွေအကျဉ်းချင်းခေါ်ပြီးတော့တို့မဲ့ကုသိုလ်တွေရတာရှင်ဘယင်ကြီးမို့လုံနိုင်တာနော်ကြည်စမ်းအလှူခံတွေကလည်းမြင့်မြတ်လိုက်တာကိလေသာအတဝေါလုံးဝကင်းတော်မူတဲ့မြတ်စွာဘုရားလောကကြီးတစ်ခုလုံးကိုကောင်းအောင်သူတော်ကောင်းတရားတွေနဲ့ပြန်ပွားအောင်ကြိုးစားနေတဲ့တန်ခါအတိုင်းဝိုင်းကြီးဒါကြီးကိုလှူဒန်းပြီးတော့နေရတာငရုမြအရာတော်လိုက်တာဘယင်ကြီးမို့လုံနိုင်တာကောင်းပါပြီစွ
ဖြစ်ရကတော့တခုတည်းပဲအတွေးတွေတူရလားစဉ်းစားတာတွေတူရလားစိတ်တွေဖြစ်နေပုံတူရလားမတူဘူးအာယောနိတော်မနတိကာရကောင်းဆောင်တဲ့ပုဂ္ဂိုလ်ကြီးမှာတော့
အတွေ့အကြုံစိတ်တည်ဆင်းရဲပြီးတော့ပူလောင်နေတယ်။ယောနိတော်မတ္တိကာရခေါင်းဆောင်ထားတဲ့ပုဂ္ဂိုလ်မှာတော့အတွေ့အကြုံစိတ်တည်ကိုကြည်လင်တန့်ရှင်းပြီးတော့အေးချမ်းနေတယ်။လောလောဆယ်ကိုပဲစိတ်ခံစားချက်ထဲမှာဘာဖြစ်နေလဲမတူပါဘူးမတူပါဘူး။ဟိုကအပြစ်တွေပဲရှားနေတာ။ဟုတ်လား။ဟိုဟာကဘာလဲ။ကောင်းတာတွေပဲရွေးပြီးတော့ကြည်နေတာ။ဟုတ်လား။ဒါကြောင့်ဦးဇင်းတို့ ဓမ္မပဒပါဠိတော်မှာဟောထားတာလေးတစ်ခုရှိတယ်ဗျ။ယဟန်တပါးကိုအကြောင်းပြုပြီးတော့ဟောထားတာ။ဂျာတဲ့ဖြတ်ပြီးတော့ပြောလိုက်ခြင်းလေးတယ်။ခေါင်းထဲပေါ်လာလို့။တော့ကြမေ့သွားရင်မပြောပြဖယ်နေမှာဆိုလို့နော်။ဘာပြောတုံဆိုတော့ပရာဝဇာနှုတ်ပတ်သိတ္တနေဆံဥဇာနာတင်ကြီးနော်။အဲ့ဒီယဟန်တပါးကဘယ်တော့ဖြစ်ဖြစ်သူများအပြစ်ကိုကြီးလိုက်ကြည့်တာ။သူကြည့်တဲ့မျက်လုံးတွေဟာကဲ့ရဲ့မယ်
Aweza, Noba, Deta, Nisa, Ozana, Denino, Adawa, Dadao, Dandi, Arado, Adawakea, Paraweza, Noba, Deta, Amira, Dumiae, Abjego, Chile, Sido, Nisa, Amira, Ozana, Denino, Kayame, Sode, Mat, Denyada, and she, you need all. Say, Tema, Abjego, Veshani, Kayame, Sode, the Diva, Yale, Duma. Tadimu babu le denya, no? Neisan oza na denyi no re. Neisa sura amyera, oza na sura kera, denyi no sura ga amayani ra. Duba amayani ro. Kaya bube amayani re re. Eh, dekma jimya? Hola? Edlobe abjisha biro kaya bula pe dui ni ra. Eri yahanga. Eri roba apshidun sura. Arato adwa kya. Adawa dia gongkanyinga wire. Tata adawa wudhan dire. Loba doda sore, kilida diari, magone siti dani, dupwa lare. Hola? Edito kaye me sine, abjisha me sine, loka jigo jime soye no. Magone siti di dani, dupwa lame. Huagado di dain shini mawe no. Eh, the guy is my hola. Loka jigado bumman lepani raveli. ကိုကအဲ့ဒါကြီးကိုကြည်ပြီးတော့မကြည်မနှက်ဖြစ်နေတယ်ဆိုရင်စိတ်ထဲမှာမဖြစ်နေတော့မကောင်းတဲ့စိတ်ဒေသနဲ့တူပွားနေတာဟုတ်လားအာတဝေါကုန်ခံမှုဝေးတယ်တဲ့ဟုတ်လားဒါကြောင့်လောကကြီးဆိုတာနှစ်ဆိုင်နေကျေပြန့်နေနော်တချို့ကိစ္စတွေကကိုဘာမှမတတ်နိုင်ဘူးဟုတ်လားတကယ်စင်စစ်တော့တချို့ကိစ္စတွေကတွေးဖို့တောင်မတင်ဘူးခေါင်းထဲကိုမထည့်နဲ့နော် ကိုမှာကိုအတွက်ခေါင်းထဲထည့်ရမယ့်အရာတွေအများကြီးရှိတယ်လေဟုတ်လားကိုအကြောင်းကိုစဉ်းစားပြီးတော့ခေါင်းထဲထည့်ရမယ့်အရာတွေအများကြီးရှိတယ်မဟုတ်လားအေးဒါကြောင့်အခုဒီအမှတ်ကြီးလေအဲ့ဒီအတိုင်းပဲเนาะကဲ့ရဲ့မယ်ဆိုတဲ့စိတ်နဲ့ကြည်စမ်းအလကားဖြုံးပြီးပြစ်တာဟုတ်လားအဲ့ဒီလိုအာယောနေတော့မနတိကာရတွေနဲ့တွေးတဲ့အတွက်ကြောင့်သူ့ရဲ့စိတ်ဒီဘာဖြစ်နေလဲပူလောင်နေတယ်ရှုပ်ထွေး
dana boji ma. Anu mora na dia home, dangari gale dansi, bido shiga tanida, shiga bida jigale, tekema a jijibe. Adi mata dai sainai. Enguli mala matigu, tibu mobe de seniga, big jantane lo sole. Senega tibu mobe da no. Lujiga a jijibo. Ada lao jijie kanare a lu boji ma. Yaswa piyaga diago, do do li hore. ตะกาถาเด้ฮ้อดาเด้บาปิโลเลยโซดตานะเยอจุริโกต้ายๆวายๆเจเจวงๆนี้เมฮ้อเมซูยหูมาอตุยริชวนนี่เด้กาละอมัยเยขาวหาคุณน่ะสิทธิ์ตองกวยตัวနိုင်နေတဲ့သူอตุยริเนี่ยသူပြမမှုတွေဖြစ်ပြီးတော့မကြီးမလင်ဖြစ်ပြီးတော့စိတ်တွေကကြောက်เสียကောင်းနေเนาะအဲ့ဒါမြတ်စွာဘုရားကတဏှာလုံးလို့တရားကိုလေးပါးတကာထာမျှပဲဟောတယ်ဟောပြီးတော့เจ้าတော်ကိုပြန်ကြွသွားရော ဘယင်ကြီးကစိတ်မချမ်းသာဘူးကြည်စမ်းငါအကြီးကြီးလှုပ်ထားတာနည်းနည်းလေးဟောသွားတယ်ငါလှူတာတွေထဲမှာမြန်ဘာမြန်မတင့်တော်တာတွေမြန်ပါသွားလဲမသိဘူးအဲ့ဒါနဲ့မကျေနပ်ဘူးမြတ်စွာဘုရားနောက်ကိုလိုက်တယ်လိုက်ပြီးတော့เจ้าတော်ရောက်တော့မြတ်စွာဘုရားကိုစိတ်မကောင်းခြင်းကြီးစွာနဲ့ရှောက်တယ်အရှင်ဘုရားတပည့်တော်ဒါနာကောင်းမှုကြီးအကြီးကြီးလှုပ်ထားတာတရားလေးကတကယ်မှတူတူလေးဘာပြုလို့လဲဖုရားအဲ့
တရားကိုအရှိကြီးဟောရင်အဲ့ဒီဇုံနာအမကောင်းခွန်းနဲ့စိတ်ကွဲလိမ့်မယ်တဲ့သူဒီလိုတွေတွေးနေတာသူအပြစ်တွေမဖြစ်ပါစေနဲ့တော့သူ့ရဲ့စိတ်ထဲမှာမကောင်းတာတွေဖြစ်ပြီးတော့အကျိုးတွေမမဲ့ပါစေနဲ့တော့လို့ငါတဏှာငဲ့ညာပြီးတော့တရားကိုတူတူလေးဟောလိုက်တာအဲ့ဒီတော့မင်းကြီးကနန်းတော်ပြန်သွားတယ်ပြန်သွားပြီးတော့ဇုံနာအမစိတ်ကူးတာကိုလည်းမြတ်စွာဘုရားကအမိန့်ရှိလိုက်သေးတာကိုအဲ့ဒါ
ตีนโนอมิวรีเยอโจเมกูงาบาเมียนลุ้มหิโลเลอมาดิโลดองมีเดเนาะงาอลูบวยจีกะตึ้นกูบาริเมียนนึกเสร็จนี่โลเลเปียวซะมาโอ้ไกงาปี้บี้ตาดิสิบะซีတော့ดาใบเมลุดีเฉิงกะซะปี้တော့งาต้ายปี้มาตึ้นมะณีบาเนเนาะตึ้นจองงาเตยอาชีจีมะนายะต้ายปี้กะเน่ทุบเป็ดดาเปียเนาะละงินอโจโลเลเปียวโลยาดาบ่หุล่ะซุงนะอมัดกูจ่าတော့ ไกเตี้ยเสิทธิ์ตะดิก็ตึกมนต์เนี่ยได้ด้วยจังงาเนี่ยซี้เซ็งปิสซี้เนี่ยเป้อหลูอดันนี้ကိုခုနှစ်ရက်ပြုတ်ပါလေသူကိုကြတော့ဆုတွေလက်တွေချပြီးတော့ဒီလိုချင်းမြင့်တယ်အဲ့တော့ဘေးသက်တို့ကိုဦးဇင်းတို့ပြောကျင်တာကဖြစ်ရက်တစ်ခုတည်းမှာကိုပဲဒီစိတ်ကလေးကိုနှလုံးသွင်းခြင်းတနည်းအားဖြင့်စိတ်ကူးလို့ပြောကြပါဆိုเนาะယောနေတော်မနေတိကာရဆိုရင်တော့ကောင်းကောင်းလေးစိတ်ကူးတာပေါ့အာယောနေတော်မနေတိက
Eri Seguria, a Tuirigu Psisiri. Hola? No? Yoni Domenati Caraga, Kaune a Tuirigu Psisiri. Ayoni Domenati Caraga, Magone a Tuirigu Psisiri. Eri a Tuiria. Imitan Gigi, Avia. Eh, the Kamajimia. Eri Seguria, Imitan Gigi. Mesa Deti Surale, Mama Union Tui, Bido, Mama Union Sumsecha Chalai Dabemola. Eh? Menyan Sudalebe, Mama Gangan Tui, Mama Gangan Seku, Mama Gangan Ti on Josa Biro. Now so, Nebango, Ma Gang Ti Dore, Manogan Temuwe Mola. E Kondebe Malebe, a Jew, a Chizo, a Ja. Tula Jojida Machine. Dalina Bada Biro Uzeno, Siajin and Nadins and Jora Lego, Majade, the same Pau de Chajene. Loka Mare, Imitan Gijere, Jaji Tongu Shire. Palace or number two, Tongi, thick jira, eh? Penang and a bear Tongi, the water of Dija Bure, using out of a Jota dog. Every Tongi will bump me on solution. Mine couldn't say a lot by a rate, thick jira, eh? Yes, it is only a mini. Dudia a jijiraga. The Modia jiri, thick jira, eh? Lunchy like Hubagango, a miam. A net so into two, my momiaswa, net. No? Now, Tadia Giraga. That the one year, a twin than a map, she needed. Say, goose, say, Tanya, take Gijira, eh? Hola, and I do a bago that the piano sort of. Within a community water, Sanya, Jangani, Miaji, Jigere, Carl Mago, Duga, Ubama, Topia. No? Do what Nasejo, a then Nasejo, don't they allow Legasa? Diluri, Diloga, Jigo, Digava, Jigo, Pubianbo, John Labo, do what Josanida. No? อัจฉินရှင်นี่หาจောက်เสียกองเนี่ยลูกฤทธิ์ใต้ชินเยเดลูกฤทธิ์โกหนีอ๋อหนีจินน่ะตัวก็ตุญญังกะเลเนี่ยตุหนีจินน่ะเนาะถ้าจากอุเซนโดอัจฉินจ้างสุดาฤบาฤตุยีฤเดอุเซนโดดาบ่พัดผู้บ่าวหุล่ะเออไอ้ตุยีเดสาอุฤโกอจ้องปิ๊บปิ๊ดเนาะตุไม่ศีรอดะเนี่ยอเนงเหงมาเว้กะบาโลกะจีตะคูลงมาบ่ผิดตัวเด้อสิปวยฤเนี่ยตอลันยีฤเนี่ยอจีเจตีจะเดเป็ดซีจะเด ตู้เยใส่กูกะเลกะนี่ซ่าไล่ตาเนาะตู้อคันเลเดมาปิติชะโหอุเซนโนซ่าจี้ได้เทมาตู้เยซ่าโกตะคุกๆยีนี่ดาใส่กูกะเลเนี่ยยีนี่ดาไอ้ใส่กูกะเลกะตะฉิ่งมากะบายี้มาโหงไดเนี่ยปอกก้วยตั้วแม่ปอกก้วยจิ้มยูดิผิดลาเล่มะลุจูมะไม่ติเตี่ยวแท้ลงนี่ดาใส่กูดิเจ้าเสียมากาวมุล่ะคุอ่านเสร็จไดเนี่ยเสียจี้เปาะปะเลยเนาะตู้เยอคันเลเดมาเขดันเลเนี่ยซ่าย้วยอดูซ่าเลเนี่ยตึกบันสัญญาจาเนเลเนี่ยตะหลอกสิดา ဘာမှကြီးကြေတာမဟုတ်ဘူးဒါပေမဲ့သူစိတ်ကူးထဲမှာတော့ဘာတွေစိတ်ကူးနေလဲအနှူးမြူဘုံဘယ်လိုလုပ်ရတယ်နော်အဲ့ဒါကြောင့်ဒုတိယကဘာစီကြီးလဲပြီးသွားတယ်အဲ့ဒီနီလန်းနေခုခေတ်ဆိုရင်ဘိုးတောင်ကြောက်เสียကောင်းသေးတယ်နော်ဒီကဘာကြီးကိုအချိန်မုံများစွာပောက်ကွဲပျက်စီးသွားအောင်လုပ်နိုင်တဲ့လက်နဲ့တွေမရှိဘူးလားရှိပါဘူးဘယ်သူကကြိုးကင်ပြီးတော့ဖန်တီးလိုက်တာလဲစိတ်ကူးစိတ်တန်းကနေလှ
Gorama Bodhari. Dorema. Chong Nilok. Deyote. Debari. Coco Gulliva Lunido. Say a Ludi Lunida. No? Loka Jigale, the Woma Bau, no? Yes, Rapia, Ninjan Yi Lanzin. Neighbor, so that. They so yen Lutte Langu, Ya on Shanida. Hola? Say Galina Shanida. Do pit the Dora Nagat on the Woma Bau, who did the Woma do boot it. Hola? Having met Dore, Mam Yasuapia, Devari, Palunidale, say goo, say man in it, Mandian, who sharpunida, Talumeri Nale on Bioreda, no? Eri Lum Yasuapia, say a loaded jump, could take any kitty, Nyin, Nyin, Chanjan, Nedia, John Dilan, Diabula, Diad, Nana de Guado, Logajima, a Jumiji Yabula, say goody, say goody, hola, ready, my mia, Tajam, say goody, Jausia, Gone, Nia, Malebe, Take down my sheet. Aguzia gone near Male. Take down my sheet. Jimmy Jibula. Ye jide. Taja, yoni dom manadi karadi. Say goo gone ego psisid. A yoni dom manadi karadi. Say goo zori go psisid. Eddie say goo gone ega bari go sepsisi male. Say goo zori ga bari go sepsisi male. Sepido natam gia. No? Say goody gong me soro. Abjori gong lai. Manega abjori, abjori gong lai. Say goody gong lai, sort of a loady gong lai. Hola? Abjori gong me, a loady gong me, sort of. Gong yin ye, a judiadi, chanda dukaga lulu de chabama, machina. Hola? Say goody is hobby, sort of abjori is holari. Say goody is holavi, sort of a loady is holari. Abjori a loady gun is holavi, sort of. Gong gong yi era doka yau dome. Hola, Daja. Say goo gong di, a bjo gong a lo gong woo, psisid. Say goo zo di, a bjo zo a lo so woo, psisid. Darling about the beetle. A bjo so a lo so lo, zala so doja a jow. A bjo gong a lo gong lo, zala gong doja a jow. Dani absent. Say googly diga, bawama, that doa digo, bello chile, needle. Suraligo, Uzino Sepiojia. No? Pago Biojian, eh, Sura. Uzino, hurry be the G. The Chuda Wella, the Bida Shibali, maybe, huh? In Kura Nata Sura, Jabula. Uzino, Yasuapia, Bida Matia Horo. In Kura Natana, Indaga Nata Sura, she really? Eh, Jabula, no? Eh, Edima, in Kura Nataga, Soto India, you beat a tiny rave. Tabi met the Guji and Nadi Laro, Tuga. Now go, so be are, so be are, so yen, set Javala to Taina down, Yaudore, Lusule. In a gun at Dagaro, below the Guji and Nadi Jamari, Yaulala, Tuniama, Puma, Mabje, Tiny 90. Babulule, in a gun at Daga, Tadana Duema, She and Nurago, so long ere Guzo. In good and at Daga, Baja, Napshe the Lesuro, Tadana Bama, a G, a G, Lugerabe. Eri Guzo, young Napshe. Tabi met Dadana Renkudu, Tede Lego, Dadana Bakudu, a Gijiga, Beluma, Matuna, and Upsite. Eri, Engurai, a Jong Lego, Piobiajena. No, Engura Nada, Namapsikinunga, Menda Bawadunga, Bari Loke the Lay, Bari Dwitchung get the Lay, Sura Lego, Biojena. Eri de Ma, Say Goo, Say Dani, Jow, Kayagan was Zigani, Matujabu, Kayagan was Zigani, Matujalu. A jubi, Matujabu, Suralego, Biojena. Hola? At a do ya say goose than a lebe. That is saying I look you are my baby. Kuna donga lobe. She yet to cool air go away a chomp you beetle. Say goody, Matugayara. Say goody, Mature at Dwejao. A biori, a loady, Matuvene. A juya laddi, Quebia doara. At a valet, Suro. Enguda nadabshilame. Enguda alone. Menali. Tuma. A goody, needy, a goody, a myaji shide. A goo say out loud down shide. A goo goo yao shide, ni ma lit yao shide. Men am in the meaty. Now do time jigo. Tru, say mama, say beater, pine beater, ocho jano. Duga do yade, we bon zugo, ni ma lego, be beater. Duga gong goo beater, at them we want young beauty. Eddie in goodaga. No? Eddie do gong do yadwan yen at the needle. De ganayade, ma'am, yesi lady. Ganayaki to kumam, yesi lady. Yesi lado. Yogazo net the yoga, miene. Eddie Yogazo naga to do go keda. Palu keda, lezuro. Eddie Yogazo naga. A jimbo wadunga.
Eri engkura ye tebe teyau ye bahap shikera. Tuga acho biro sagera. Era ngenge ye ne te biro tuga bumuzun napshenera. No? Bumuzun napshenera. Era ne tuga bumuzun napshido engkura go. Tumia sisire matibane, matibazi ne subiro. Era eri leri ekunungu. Tuye penyong ben bumi manango kodwala. Kodwa biro huyao do. Kongo momo palu le suro. อสาเยราไปดิทุษันเลยเปียเอริบุมะซูนแน่เยอสาริยีริอวุอสาริหาเบกะนี่ถั่วจาเลยสรุปเลญูกะนี่ถั่วจาลาดาเดเลญูกะนี่ยีริถั่วลาเดเลญูกะนี่อสาริถั่วลาเดเลญูญูญายีผิดสรุปตุเปียวดาลาတော့ไม่ติดหุล่ะเอริมาเลญูกะนี่เอตะโลเปอวุอสาริโกตุรุโบเปลี่ยนโนเจตนาริโกไปไล่อุเมสรุปเจตนาริบาถั่วลาเด ပြောအောင်မေဗျကျုံလို့ပေါ့နော်ဘာလဲဆိုတော့အဲ့ဒီအင်ကုဒမင်းသားနဲ့အတူတူလိုက်လာတဲ့ဟိုအကြံပေးလို့တဲ့ပုံနာတယောက်ပါတယ်အဲ့ဒီပုံနာကဘာစဉ်းစားလဲဆိုတော့တို့အလကားအပန်းခံပြီးတော့အရက်တွေအရက်တကလှည့်ပြီးတော့ကုံကူးနေရတာပန်းပါတယ်ဘာလို့မှလဲမတို့အကုန်လုံးဝိုင်းဝန်းပြီးတော့ဟောဒီရုပ်ကစုံးနဲ့ကြီးကိုကျိုးနဲ့တုတ်ပြီးတော့ရိုက်နှက်ပြီးတော့အတင်းအကျက်လှဲပေါ်တင်းခေါ်တော့ရရင် တို့ဘာမှလှုပ်ရှားမလို့တော့ဘူးလို့အဲ့ဒါလို့စဉ်းစားနေတဲ့ကဲကြည့်အိုးကျေးဇူးရှင်ကိုအဲ့ဒါလို့စဉ်းစားတာနော်အဲ့လိုစဉ်းစားတာကိုစဉ်းစားယူနေမကံဘူးအင်ကုဒါကိုပြောတယ်ဘာမှလှုပ်မနေနဲ့ဒီရုပ်ကစုံးတဲ့ကြီးကိုပဲကျိုးနဲ့တုတ်ပြီးတော့ခေါ်ခဲ့ရအောင်အဲ့တော့အင်ကုဒါကဘယ်လိုမျိုးစိတ်ကူးလိုက်တာတော့အရေးနေလို့ခက်ချိုးတဲ့ဆိုရင်တောင်မှအဲ့ဒါမိတ်ဆွေပြက်လူယုံမှလ
ကိုဘာပြောခြင်းတုံးဆိုတော့အင်ကုဒါကမေးတာကိုဘာပြုတ်လောက်ဒီလောက်တကူကြီးတဲ့လက်ညှိုးကြီးပိုင်ရတာလေအဲ့ဒီတော့မှအဲ့ဒီလူကအဲ့အဲ့ဒီဘုံမစိုးနဲ့ကဘာပြောတုံးဆိုတော့အရှင်မင်းသားတဲ့ကျွန်တော်ကိုတင်မမှတ်မိလို့သာမမှတ်မိတာတဲ့ကျွန်တော်ကအရှင်တပည့်ရဲ့သားအဲ့ဒီတော့ကကျုံပြရတာရှက်တယ်ဆိုပြီးတော့အရှင်ဒီကနေကျွန်တော်ထွက်ခွာသွားတာမမှတ်မိလားတဲ့အေးမှတ်မိပြီအဲ့တော့ကျ
no, the TG to Ushide, Eddie the TGiga, at the shot, the TGide, Immidan six seed and our governor, the water, Immidan Piwane, Sita Immidan Shute, the Miago, Immidan Chenade, the Nade, Taja, Lumandaji, Immidan Southare, as I either Piada de Boguri, Luda Boguri, Nimi Yamu, Jade Ching Lata, Jade, Lumandaji, Immidan, Totala. Eda. ไอ้ตัวตองยันซาตองแต่ปู่กูนี่ก็ตะเกลุเมียนจะนึกอีนางกูเมียสิเลยพี่รอตะทีจี้เองกูไปก็ตั้วยาเลยไม่ตีบูลูผิดเนี่ยจะนึกว่าสิรนาบาบาเนี่ยโอ้อมองนึกอมีรอลาจาฮ้าวมาตะทีจี้ก็อเมียนหลูนี่ล่ะไอ้ตะทีจี้เองกูดีก็ตั้วยาเลยลูกฮ้อดิแลญูกูอะต้องฉะพี่รอญ่มปะเกยล่ะดิตูก็เลยใส่สิรนาก้องเนี่ยเนาะจาได้ก็ปะสันแลตะบยามาไม่กุญญาเบ้เนี่ยไกลทะเมียเจนเนี่ยลูทะเมียมาสิ อวิยาเจนเนี่ยรู้อวิยาบาสิเอ้อดิโลสึกกูก้องกะลีเนี่ยสึกทากองกะลีเนี่ยวะซีกันเนี่ยแหละญั่วปี้တော့ပြောခဲ့တယ်ကာယကံမြောက်လဲလက်ညှိုးလဲညှုံခဲ့တယ်ဒါကြောင့်ဒီလိုအကျိုးတရားကိုရတာတဲ့ဒါကစိတ်ကူးကောင်းလို့ကံနေကောင်းပြီးတော့အကျိုးပြီးကောင်းတာပေါ့ဟုတ်လားအေးအဲ့ဒီလိုပြောတော့အင်ကုဒါကဝမ်းတာတယ်တဲ့ရအဖြစ်အပျက်ကိုတဏှာအဖြစ် กูตัวก้องบัวฉันตาทุกข์กูผิดเสียบาเด้ลูกอะคูลูกอไคมาซงตัวตัตติจี้กูงาต่วยเนมาတော့ซะแต่ตะโพตู้ปี้တော့งาหลุล้อกากูยောက်ลุษิยดาแท้ตู้ปี้တော့ก้องหมู่ดิงาลุ้ดတော့เมเอ้อดิโลซ้องผัดตาตัวก็เอ้อน่ะเนี่ยชิ่เสร็จปี้တော့อะยัดเดตากูเปลี่ยนล่ะเมป่อดิเอ็งเปลี่ยนเมป่อเอ้อดิโลเปลี่ยนเมสุปี้တော့เอ้อดิยกกะซูจี้นึ่เสร็จปี้တော့เปลี่ยนล่ะเลยอเมมะล่ำมะกั้นเลยยောက်ย่อดิบ่าต่วยเลยสุดတော့ปิฏฐ
ကိုကြည့်တော့ကြောက်ပြီးတော့ဟိုလားအဲ့ဒါလို့ဗဇက်ကလည်းရွှဲဆောင်ပြီးတော့တည်ရီတွေကလည်းတမျာများကြနေတယ်တကူလုံးတဲ့တာတခုမှမရှိဘူးတော်တော်ကြောက်မဲ့ဖော်ရကောင်းတဲ့အစင်းနဲ့ပေါ့အဲ့ဒါနဲ့အင်ကူတာတို့ကလူတွေကများတာဆိုတော့မေးတယ်ဩပြိတာကြီးကြည့်ပါဩတွေ့မှတွေ့ရပါလေ
ไอ้หลุเมยတော့ဘာဖြစ်လို့ဒီလိုဖြစ်လဲလို့เมยတော့ပြောပြတယ်အဲ့ဒီပြိတ္တာကြီးကလည်းဒါဦးဇင်းတို့ပေတာဝိထုတော်မှာပါတဲ့အကြောင်းလေးပြောပြတာဟုတ်လားမှန်ပါဗျာကျွန်တော်ဟာတဲ့အရှင်ဘုရားတုန်းကအတ္တရှတတိကြီးရဲ့လူယုံတော်ပါတဲ့ဟောတိုက်တိုက်ဆိုင်ဆိုင်အကျိုးပေးနှစ်ခုလာပြီးတော့တွေ့နေတာနော်အတ္တရှတတိကြီးရဲ့ပါလေလူယုံတော်တဲ့တတိကြီးကသိစေနာကောင်းတဲ့အလူတွေကလည်းများတော့ သူရဲ့အလှဝဲကြီးမှာကျွန်တော်ကိုငွေကြီးအပြည့်အဝအပ်ပြီးတော့ကျွန်တော်ကိုအကုန်လက်လွှဲတယ်မင်းကြိုက်တယ်လို့လှူငါမျက်နှာလွှဲတယ်ငါရဲ့ကုသိုလ်ကောင်းမှုအတွက်မင်းကြားတဲ့ကနေအကျိုးဆောင်ပေးပါဆိုပြီးတော့လာကပေးပြီးတော့အလှဝဲကြီးကိုလက်အပ်ထားတာကောင်းလိုက်တဲ့အခွင့်အရေးတော့ဒကမကြီးများဟင်အခွင့်အရေးသိကောင်းတာပဲနော်သူလဲပုံစံမလို့လာကလည်းရမယ်ဗျာ ဟုတ်လားစိတ်ထားတဲ့ရင်စိတ်ရှည်နာနဲ့စားပါစေတောက်ပါစေကောင်းသွားကြပါစေပျော်စရာကြီးဘာမှလည်းလုံးစရာမလိုဘူးဟုတ်လားလာကလည်းရတယ်ကောင်းကောင်းမွန်မွန်ကြည့်ပြီးတော့လှူးနေုံပဲအဲ့ဒါကိုသူကကြည်စမ်းတထေးကလောကကြီးကိုဖျက်ဆီးနေတာလို့သူကဒီလိုများထင်သလားမသိဘူးဒီလိုလုံးမှတော့အချောင်စိတ်ရှိတဲ့လူတွေကဘယ်လှုပ်ရှားတော့မှလဲဒီလူတွေကလည်းအလကားရတိုင်းလာနေတာကိုယ့်ကိုလှုပ်ရှားမလို့မအောင်မိဘူးသူကဒ
ဒါကြောင့်အလူကနေလာလို့ရှိရင်တခါလေမမြင်ညာဆောင်းနေပိဒယ်မမြင်ညာဆောင်ရတယ်မျက်နာကဘယ်လိုမြင်နေမလဲမသိဘူးဟင်တကမကြီးတွေမမြင်ညာဆောင်ဘူးလားဆောင်ဘူးတာပေါ့ဗျမမြင်ညာဆောင်ရပြီဆိုမှတော့မျက်နာကတော်တော်ကိုကြည့်မကောင်းမှာတော့တေချတယ်ဟုတ်လားအဲ့ဒီကြည့်မကောင်းတဲ့မျက်နာကြီးနဲ့မမြင်ညာဆောင်ခဲ့လို့ကြည့်မကောင်းတဲ့မျက်နာကြီးရနေတာဟုတ်လားလှဲ့နေလိုက်တာပဲ အဲ့ဒါလို့ပုံမကြပန်းမကြအချိုးစားကြီးနဲ့ကံတွေကိုတယုတ်ဆောင်ခဲ့တာနော်အဲ့ဒီကြောင့်မို့လို့ပုံမကြပန်းမကြကြီးဖြစ်နေတာအဲ့ဒီလိုပုံမကြပန်းမကြကံတွေဖြစ်အောင်ဘယ်သူကစေခိုင်းနေတာလဲစိတ်ကစေခိုင်းနေတာအာယောနေတော်မနတိကာရစိတ်ကူးတွေကလွဲလိုက်တာစိတ်ကူးတွေလွဲတော့အပြောတွေလည်းလွဲကုန်ရောအလုပ်တွေလည်းလွဲကုန်ရော အလုပ်တွေအပြောတွေအတွေးတွေလွဲတော့အကျိုးပေးတွေကလည်းတခုမှမတည့်တော့ဘူးလောကကြီးကအဲ့ဒီစိတ်ကူးတွေရဲ့တယုတ်သကံကိုဖော်ပြနေတဲ့ရှုခင်းကြီးတစ်ချက်နဲ့မတူဘူးလားတူတယ်ဗျဒါကြောင့်စိတ်ကူးစီတာလဲလောကမှာအရေးအကြီးဆုံးပဲအဲ့တော့အဲ့ဒီစိတ်ကူးကိုတဲ့အောင်ဘယ်လိုလုပ်မလဲဒါအရေးကြီးဘူးလားအရေးကြီးတယ်ဟုတ်လားဦးဇင်းပြောချင်တာကတော့အဲ့ဒါပဲပေးတတ်တို့ဉာဏ်ရှိတယ်နော် အေးဒီဖြစ်ရတဲ့တတိကြီးလှူတဲ့အလှူကိုအကြောင်းပြုပြီးတော့တယောက်ကအဲ့ဒီလောက်တောင်အခွင့်အရေးမရရှာဘူးခလန်းလန်းကနေစိတ်ကောင်းကလေးမွေးပြီးတော့လမ်းနေညွန်ခဲ့တာတယောက်ကတော့အတွင်းကြကြနေခဲ့ရပဲမလို့အမျက်မထုတ်နိုင်မဲနဲ့အရှုံးတွေကိုပဲရအောင်ယူခဲ့တာစိတ်ကူးအရေးကြီးတယ်နော်ဒီကကြီးမိုက်များဟုတ်လား ဒါကြောင့်ဦးဇင်းတို့ကတရားကောင်းခြင်းကိုစိတ်တူဤအစွမ်းလို့နာမည်ပေးထားတာဟုတ်လားဒါကြောင့်အဲ့ဒါလောက်လောကကြီးကိုချေလေကျိုးကင်နေသောလောကကြီးအတွက်အဲ့ဒါလောက်အဓိကကြသောဒီစိတ်ကလေးကိုတဲ့အောင်ရဲ့အောင်ဖြူအောင်ဆင်အောင်ဘယ်လိုလုပ်မလဲကောင်းအောင်ဘယ်လိုလုပ်မလဲစိတ်ကူးတွေကောင်းအောင်အတွေးတွေကောင်းအောင်ဘယ်လိုလုပ်ကြမလဲ ဒီမေကွန်လေးရဲ့အဖြေကိုတရားဒုတိယပိုင်းအနေနဲ့ဆက်ပြီးတော့ဦးဇင်းတို့ပြောကြည့်ရအောင်ဟုတ်လားဟင်ဒီကမကြီးတွေမနေတော့ကတော့ပုံကလေးတွေဇက်လန်းလေးတွေကပါတော့ပိုးစိတ်ဝင်စားလားမသိဘူးဒီနေ့စိတ်ကောဝင်စားလားမသိဘူးဟင်အေးဒီနေ့အကြောင်းအရာကနည်းနည်းလေးလေးနဲ့တလို့ရှိတယ်နော်အေးဆက်ပြောမှာကနည်းနည်းပိုးတောင်းလေးနဲ့လေးဦးမယ်ဟုတ်လားအေးဒါကြောင့်စိတ်ဒီအရေးကြီးတယ်လို့သိပြီးတဲ့နောက်မှ
နံပါတ်1စိတ်ကိုလုံအောင်လုပ်ရမယ်ဟုတ်လားစိတ်ကိုလုံအောင်လုပ်ရမယ်နံပါတ်2စိတ်ကိုဖြူအောင်လုပ်ရမယ်နံပါတ်3စိတ်ကိုကြည်အောင်လုပ်ရမယ်အဲ့ဒီအချက်3ချက်ကိုမြတ်စွာဘုရားဟောထားတဲ့ဟောဟာတဲ့အတိုင်းအတိအကျဦးဇင်းတို့ပြောမယ်နော်စိတ်ကိုလုံအောင်လုပ်ရမယ်စိတ်ကိုဖြူအောင်လုပ်ရမယ် သူဥပမာလေးနဲ့သူသိပ်ပြီးတော့ကောင်းနေဆိုတာကိုနားထောင်ကြည့်ရင်သိပါလိမ့်မယ်။မှန်ပါဗျာ။မြတ်စွာဘုရားရဲ့
ဒီတနာတော့အရာမှာဘလောက်ကျွမ်းကျင်လိမ္မာတယ်လဲဆိုတာကိုလေဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကစိတ်ကိုလုံအောင်ဘယ်လိုလုပ်ရမှာလဲဆိုတော့စိတ်ဟာဒီခန္ဓာကိုယ်ကြီးဟာအိမ်ဆိုလို့ရှိရင်စိတ်ဟာအမိုးပဲဟင်ဒီကမာကြီးတွေဒီစကားလေးကိုမှတ်စမ်းပါဗျာခန္ဓာကိုယ်ကြီးကအိမ်ဆိုရင်စိတ်ဟာဘာလဲအမိုးပဲအမိုးမလို့ရင်ဒီခန္ဓာအိမ်ကြီးဟာပျက်စီးသွားမယ်ဟုတ်လားစောတော်တုန်း
ကောင်းတယ်စိတ်မကောင်းရင်မနှောကံဝစီကံကာယကံတစ်ခုမှမကောင်းတော့မကောင်းရင်အကုန်ဆိုးမှာပဲဟုတ်လားဒါကြောင့်ဒီစိတ်ဒီဟူသောအမိုးလေးကိုလုံအောင်မိုးဖို့လိုတယ်ဟုတ်လားစိတ်ဒီဟူသောအမိုးကိုလုံအောင်မိုးဖို့လိုတယ်အမိုးကတော့လူတိုင်းရှိတယ်စိတ်လည်းလူတိုင်းရှိတယ်ဒါပေမဲ့စိတ်ဒီဟူသောအမိုးကအကြအပေါက်တွေများနေတော့ မိုးရွာတိုင်းရွာတိုင်းယိုကြတယ်ယိုတိုင်းယိုတိုင်းအကာတွေကိုအခင်းတွေကိုတိုင်တွေကိုရွှဲတယ်မကြခင်မှာပဲပုတ်ရွှေပြီးတော့အင်ကြီးဟာပျက်စီးသွားတယ်အဲ့ဒါလိုပဲစိတ်ကိုလုံအောင်မမိုးတဲ့အခါကျတော့ကာယကံဝစီကံမနှောကံတွေဟာလောဘဒေါသမောဟဆိုတဲ့မိုးရည်တွေနဲ့ဆူဆွတ်တယ်ပြီးရင်ပုတ်ရွှေတယ်ပြီးရင်အသေးဆိုးနဲ့တရားတဲ့တယ်ပြီးရင်ဘဝဆိုးတွေကိုရောက်တတ်တယ်ဒါကြောင့်နံပါတ် 1 စိတ်ကိုလုံအောင်မိုးရမယ်ဒါကိုဦးဇင်းတို့မြတ်စွာဘုရားအနာတမိန်တတိယကြီးကိုဒီတိုင်းဟောတယ်ပြီးတော့ဂါထာလေးနဲ့ဟောထားတာကတော့နန္ဒမင်းသားကိုဟောတယ်ဖရာရဲ့ညီတော်နန္ဒကြားဘူးတယ်နော်နတ်သမီးလူကျင်လူတရားအားထုတ်သူဆိုပြီးတော့သာသနာတော်မှာနာမည်ဆိုးနဲ့တစ်ချိန်ကပေါ့လေနာမည်ကတိတ်တော်မဆိုးပါဘူးနည်းနည်းပေါ့ဟုတ်လားနောက်တော့သူကဣတရေရပါတယ်ဘလောက်ထိတော်သွားလဲဆိုတော့အင်္ဒရီတွေကိုစောင့်
ကလားရဲ့ထုံးစံအတိုင်းအယောင်တွေဆိုးထားတာလေရဟန်းဖြစ်ပြီးမှမျက်နဲ့အကွင်းကြီးတွေကွင်းထားတာသင်္ကန်းဆိုရင်အယောင်ကိုဝင့်တောင်းနေတာဝတ်ပြီးတော့တပိတ်ဆိုလို့ရှင်တကယ်ကိုတန့်ရှင်းပြီးတော့တောက်ပြောင်းနေတဲ့တပိတ်ကိုကြိုက်တာအဲ့ဒါကိုမြတ်စွာဘုရားကမြင်တော့မြတ်စွာဘုရားကညီးတယ်အော်ဘယ်တော့ခါကာလမှမများဘန္တကူသင်္ကန်းကိုဝတ်ပြီးတော့ဘန္တကူဒူရင်ဆောင်တဲ့ဆုံးခံစားတဲ့နန္ဒ
Kong to alai da. Song khan sari. Bandhu dinga wudi. Hula. Eri nanda gu. Miaswa pya hola. No? Eri kata li nene lao. Na ju jime. No? Dega yin mai miya. Yada agaran dosana uti tamadi wisadi. Ewa aba widan sidan rago tamadi wisadi. Dosana makong depsi mu ato agara ingu. Oti mu yi mu bauti tamadi wisadi yata. Twin pao cha yau libi dagedu. Ewa i edu dalayam. Aba widan lungjum aum song shok mabuam ya ato sidan siku. Rago yaga asa shido kilita mu yi rudi. Tamati wajati twin pao shu cha yu nili bi yi. In the lung wu kong kong mu matabu so ya. Do sanda ma kong tapse mu tare so ya. Eri ingu mu yi riha shu cha biro cha la ye. Bo shu biro piasi toa me. Eri lupe kanago adavori udo ema. Say di udo amogo. Aba wita. Tamata bawana wibatana bawana rupse. บัวเมียจินဆိုတာအဲ့ဒါကောင်းကောင်းမိုးတယ်လို့ဆိုတာเนาะအဲ့ဒါလို့အဘဝိတံကောင်းကောင်းမပွားများတော့ကောင်းကောင်းမိုးမထဘူးပေါ့ကောင်းကောင်းမမိုးတဲ့အတွက်ကြောင့်စိတ်အမိုးကမလုံတဲ့အတွက်ကြောင့်လူခြင်းမမိုးမှုဆိုတဲ့လောဘမိုးကြီးဟာရှုကြတယ်မကျင့်တတ်ဘူးဆိုတဲ့ဒေါသမိုးကြီးဟာရှုကြတယ်မာနတို့အိတ်တာတို့မစ္စရိယတို့အမျိုးမျိုးသောဆိုးဝါးတဲ့ကိလေသာမိုးကြီးတွေဟာ ခန္ဓာကိုယ်အတ္တဘောကိုဆူဆွတ်ဟုတ်လားအထူးအဖြင့်မနောကံကိုအရင်မဆူဆွတ်ဘူးလားဆူဆွတ်တယ်ပြီးရင်ဝစီကံကာယကံလောဘရှိရင်လောဘရှိတဲ့အပျောထွက်တယ်လောဘရှိတဲ့အမှုအရာပြတယ်ဒေါသရှိရင်ဒေါသရှိတဲ့အပျောဒေါသရှိတဲ့အမှုအရာအဲ့ဒါလိုပဲကံသုံးပါးသည်ကိလေသာတို့ဖြင့်ပျက်စီးသွားတယ်မှန်ပါဗျာဘာအမှုမလုံလို့လဲစိတ်တည်ဟူသောအမှုမလုံလို့ ဟုတ်ရလားဒါကြောင့်ဦးဇင်းတို့ဝေဘူးစတော်ဘုရားကြီးကတော့အင်ပတန်လိုက်နာဖို့ခက်ခဲတဲ့အဆုံးအမတစ်ခုလို့လည်းပြောလို့ရပါတယ်တည့်ရက်မှာ24နာရီရှိတယ်တဲ့
အဲ့ဒီ20လေးနာရီကိုတစ်ဇက်လုံးရအောင်တစ်ချက်မှဝင်လေထွက်လေကိုမလွတ်အောင်တတိကထားနိုင်မယ်ဆိုရင်တရက်လောက်သာလုပ်ကြည့်ပါတဲ့အစအဆုံးမအိပ်ဖဲနဲ့စာနေလဲတိသွားနေလဲတိပြောနေလဲတိအဲ့ဒါလောက်စိတ်ကိုစက်အောင်မိုးနိုင်မယ်ဆိုရင်တဲ့တိတိတန်တာထူးထူးခြားခြားကိုခံစားရပါလိမ့်မယ်တဲ့အဲ့ဒါဆရာတော်ဘုရားကြီးကပြောသေးတယ်ဗျ တရားအထုတ်တာဆယ်နှစ်ရှိပြီပြောအနှစ်20ရှိပြီပြောတကယ်စဉ်းစားတော့တရက်တောင်းရတာဟုတ်ရဲ့လားတဲ့ဒါဆရာတော်ဘုရားကြီးပြောတော့တင့်တယ်တာပေါ့ဦးဇင်းတို့ပြောတော့ကိုကလည်းအဲ့ဒါလိုအထုတ်နေတာမဟုတ်တော့သိမ့်မတင့်တယ်ဘူးလို့ဆိုရမှာပေါ့နော်တခါကြီးမိုင်မြသို့တော်လည်းပဲဇကားလေးကမှတ်သားစရာမကောင်းဘူးလားကောင်းတယ်ကိုယ့်ရဲ့စိတ်အမိုးကိုဘယ်လောက်စက်အောင်မိုးနိုင်တယ်လဲဆိုတာဟာစိတ်ရဲ့ချ
ကျူကျာကျူကျာပဲမိုးထားတာဟုတ်လားအဲ့ဒီတော့မိုးရေတွေကဝင်နေတဲ့အချိန်မှမြားမိုးကအမိုးလို့ပြောရရင်လောက်ပဲရှိတာလားမသိပါဘူးဟင်ဒကမကြီးများဟင်ယူတဲ့နေရာနဲ့လုံတဲ့နေရာကဘယ်နေရာကမြားနေတော့အဲကိုကကိုအဲ့လိုဝင်ခံရတာပဲတတ်နိုင်ဘူးဟင်ဒကမကြီးဦးဇင်းတို့လည်းဒီတိုင်းပါပဲဟုတ်လားအေးဒါကြောင့်ဘာဝနာတရားနဲ့စိတ်ကိုစက်အောင်လုံအောင်စစ်စစ်ဆက်ဆက်မိုးမယ်ဆိုရင် ဒါကမှလို့ဦးဇင်းတို့ရဲ့ကံသုံးပါးဟာကိလေသာရေမဆူရတဲ့အတွက်ကြောင့်လက်ဆက်တဲ့ခိုင်မာတယ်ဟုတ်လားအဲ့ဒီလိုဆိုလို့ရှိရင်ဘဝတစ်လျှောက်လုံးတန်တရားတစ်လျှောက်လုံးကောင်းမယ်နောက်ဆုံးနိဗ္ဗာန်ဆိုတဲ့အရာသာကိုပါခံစားရလိမ့်မယ်ဟုတ်လားဒါကြောင့်စိတ်ကိုကောင်းခြင်းနဲ့ဆိုရင်နံပါတ်1ဦးဇင်းတို့ပြောပါတယ်လုံအောင်စိတ်အမိုးကိုကြိုးစားပြီးတော့မိုးပါဟုတ်လားဘာနဲ့မိုးရမှာလဲ သမထဘာဝနာဝိပဿနာဘာဝနာဘာဝနာနှစ်ပါးဖြင့်မိုးရမယ်တို့ရဲ့ဖရာဟာကိလေသာနဲ့တိစရာကုန်တယ်လောဘဒေါသမရှိဘူးစဉ်းစားနေတယ်တွေးနေတယ်နော်အဲ့ဒါလိုတွေးနေတာသည်သမထဘာဝနာနဲ့စိတ်ကိုမိုးနေတာဟုတ်လားစိတ်အမိုးကိုလုံအောင်လုပ်နေတာအလုံးသောတတ္တဝါတွေကောင်းသောကြပါစေချမ်းသာသောကြပါစေဘာလုပ်နေတာလဲစိတ်ဒီဟူသောအမိုးကိုမေတ္တာတရားနဲ့လုံအောင်မိုးနေတာ လုံနဲ့သူလဲလုံပါတယ်ဝိပဿနာမှလုံနေလို့မပြောနဲ့ဟုတ်လားဘုရားတို့တတိလဲလုံနေမေတ္တာလဲလုံနေအတုပါလဲလုံနေမရဏတို့တတိလဲလုံနေအာနာပါနလဲလုံနေနော်အေးအဲ့ဒီတော့သမထဘာဝနာဝိပဿနာဘာဝနာတို့ဖြင့်ပွားများနေတယ်ဆိုရင်မိမိကိုယ်ကိုမိမိစိတ်ကောင်းနှလုံးကောင်းနေဖြစ်အောင်တနည်းအားဖြင့်စိတ်ဆိုးဒီဟူသောမိုးရေတွေဝင်ရောက်မလာအောင်လုံအောင်မိုးနေတာ ပိဋကကြီးကသလောက်ကြီးဥစဉ်တို့အကျယ်ကြီးပြောเสียမလိုလောက်ဘူးလို့ထင်ပါတယ်ဟုတ်လားဒါကြောင့်ဖြူအောင်လုပ်ရမယ်ကြီးအောင်လုပ်ရမယ်ဆိုတဲ့အပိုင်းလေးကိုပြောခြင်းလို့လုံအောင်လုပ်ရမယ်ဆိုတဲ့အပိုင်းကိုဒီလောက်နဲ့ရက်ရအောင်ဟုတ်လားအေးအဲ့တော့ဥစဉ်တို့နံပါတ်2စိတ်ကိုဖြူအောင်လုပ်ရမယ်ဒါကိုဥစဉ်တို့ဘယ်တုတ်တန်လေးကစကားကိုယူပြီးတော့ပြောခြင်းလဲဆိုတော့ဥစဉ်တို့မေးစင်းမနေ
ဖြူအောင်ကြိုးစားရမယ်တဲ့စိတ်ကိုဘာလို့ရမလဲဖြူအောင်ကြိုးစားရမယ်စိတ်ကိုညစ်နွမ်းစေတဲ့တရားတွေကနေတားဆီးလိုက်ရင်စိတ်ဟာဖြူလာတာပဲစိတ်ဟာပင်ကိုကဖြူပြီးသားပဲအာခံတုဧည့်တဲ့ဖြစ်တဲ့ကိလေသာတရားတွေကစိတ်ကိုညစ်အောင်အယောင်ဆိုးလိုက်လို့စိတ်ကိုပေးကြအောင်လှုပ်လိုက်လို့စိတ်ကညစ်သွားတာစိတ်ညစ်လို့လည်းပဲဒကမာကြီးတွေလည်းအမြင်ကြီးတယ်မို့လားစိတ်ညစ်တယ်ညစ်လား ညည်ရနော်အဲ့ဒီစိတ်ညစ်နေတာတွေကိုဖယ်ပြစ်လိုက်ရင်စိတ်ဖြူတာလေးမကြံပေဘူးလားကြံပေအဲ့ဒါကိုမြတ်စွာဘုရားကဥပမာလေးနဲ့ပြောတယ်ဗျအဝိတ္တေနဲ့စီကြီးတွေနဲ့အဝိတ္တေမှာကြီးတွေညော်တွေနဲ့ပေးနေတဲ့ညစ်နေတဲ့ဆိုလို့ရှိရင်အဲ့ဒီအဝိတ်ကိုဆေးရောင်တစ်မျိုးမျိုးဆိုးမယ်ဆိုရင်ကိုကြိုက်တဲ့ဆေးရောင်ဆိုးလို့မရနိုင်ဘူးတဲ့အဝါရောင်ဆိုးလည်းပဲအဝိတ်ကအညစ်ကြ
ဒီလိုရောက်နေပဲထွက်မှာမဟုတ်လားအေးအနီရောင်ဆိုးဆိုးအစိမ်းရောင်ဆိုးဆိုးပင်ကိုအဝိကညစ်နေတဲ့အတွေ့အကြုံမလို့ကြိုက်တဲ့အကြောင်ဆိုးလို့မရတာသေးကြတယ်လုံးဝလှတဲ့အကြောင်တင်လို့မရဘူးအဲ့ဒါလိုပဲတဲ့စိတ်ပေါ်မှာလည်းပဲညစ်နွမ်းတဲ့စေတသိက်တွေဝင်လာတဲ့အတွေ့အကြုံစိတ်ကြီးညစ်သွားတယ်ဆိုလို့ရှိရင်အဲ့ဒီစိတ်ညစ်နေတော့ဘဝကောင်းကိုမရနိုင်ဘူးတဲ့နော်ဒီကမှကြီးမြတ
no? Nhìn nề đây ở quê cũ, trái đất xây dựng che lu mây ya đó luôn. Nhìn nề đây xây chi nè, cao nè bao hoa cũ, mây ya này mù đấy, xô đấy bao hoa bây giờ mày. Nhìn đây xây đi, nhìn đây bao hoa cũ bây, bù mà bây. Bù đây xây đi, bù đây bao hoa cũ bây, bù mà bây. Hổ là, ở đây luôn vậy đấy. Phiêu sinh tan sinh nề đây, ở quê cũ phiêu sinh bây giờ đâu ba nề đấy. Ở đây ở quê cũ này cũ, trái đất xây dựng số mấy số yên, số lu ya ba đấy. Bên ngô gặp chú nê đê tuyệt chào. Hậu là? Ê, ta chào. Sếp chú nê đê xuyên nô. Bê bó hoa gù xa chân nê lê. Nhô lạy. Sếp nhô lạy đà nê gù chạy đê bó hoa gù xa nê. Bà bíu lô lê xô đô. A whip chú nê đà gù. Sếp chạy đê ấy dòng xô lô giá tà lùm yô. Còn nê bó hoa gù. Chú đê sếp hả? Bí nảy nê. Hậu yà là? Ta chào mẹ xô áp hạ gà. Sếp gù chú ông chú xa yà mê. A whip lê nê ụbama bê nê nô. Ê. Ở đây mà mẹ xóa bè gà xếp bì rô bè rô. Chú nè nè xây cù nhị ổng bè đê á rì gà lâu đà lê xô rô. Ở đây mà, bây giờ nó bè tà đô. Bà hú tù đà, đê á nè bật tà bì rô, mà yà mẹ bè á. À bè giá xô rê, cú bè xì cù tích bì rô xuê lan nè đê á thì xây cù nhị ổng lâu đê rê. Đà chá đê tà nà rô rì mà rô, bè giá xô rà, tù mẹ bè xì mẹ đê á lô jên áo, bè giá lô, bây giờ nó chá bù rê. Tớ đó đi đi đến nào mà đó bây giờ cô cố biết gì cô về suy suy lần lần gì miền núi này đấy suy lần này đấy suy là bây giờ đấy cố biết gì cô miền núi luôn ăn gì bây giờ tu miền ở chỉ mà khai này mua chỉ mà khai này mua tinh ba đoạn mà gió đoạn mà tích trào này là bộ nó tu miền biết gì cô mà để ăn luôn cho nó chả được vui mà lo ba đấy thì mà đó lo tung này ở đây bây giờ bia ba đó bây giờ vui mà lo ba thì sẽ có nhị ông lâu đấy đấy nấu bia ba đó tu miền cô nhân dễ cho nó sẽ có nhị ông lâu đấy nó cô ra số đề đó ra thì sẽ có nhị ông lâu thì u ba na ha số đề gian nhu phu gian thì sẽ có nhị ông lâu thì hậu là bây giờ mẹ kha số đề tu chi du của chiếp xe chân thì sẽ có nhị ông lâu thì bà la đa số đề công bia nhân thì là sẽ có nhị ông lâu thì công bia này thì từ trong thì có mi an toa bây giờ ngã ga bây giờ tu ga bây giờ đang bây giờ sinh ra đấy nó để cái thứ mấy nhỉ ở đâu có bây giờ không ấy bà la đa hậu là bí đó ấy ta số đề mình nào lừa đề ha sẽ có nhiệt sĩ đấy, mấy sự đề số đề huấn đồ đề ha sẽ có nhiệt sĩ đấy, hậu là biểu thà đề ba lý sự gali đi, mất gì trên này vậy, cô đấy giàu anh nó đã đi nhà mà hậu là, ấy ta mấy sự đề, bí đó mấy số bây giờ ba sẽ biểu đồng số đó, Maya ta thi ya, han song lập bát đó, sĩ đề ấp biết đi cô, mấy sĩ đề lô lô han song bí đó, cao đề lô lô han song bí đó nề đó, Maya, mấy sĩ đề cô nề cô, sĩ đề lô lô, to đề lô lô lục bí đó nề đó. Ta thi ya lê bà chen cao chê chen thì xây dễ anh ấy chỉ hậu là bây giờ mana đi mana thì xây dễ anh ấy chỉ nó thong loa đấy luôn luôn ghé ghé thong loa đấy đi mana hậu là ở đây là xây cố nhẹ ảo lâu mấy đấy bây giờ mà đã bà mà đã thì xây dễ anh ấy chỉ đấy mà đã rồi đó xem mua ra cố chuyện này là cố ta ya này là bộ xí đấy nó bút thu tiền mà bà má đã xô ra cả đó, cô đồ đi ăn đi nè, tao bảo anh mà nè cô, mi lấy vào nè ra, bà má đã, vô đó là đi, mi ăn gì nó, bây giờ, vui tao mà lo ba đi, xây cô nhị ông lâu thế, bia ba đã, co đã, gian nhu phơi gian, uba na ha xô ra đi, xây cô nhị ông lâu thế, mẹ kha, chi du cái nhị, bà la đã, công bia nhị xô ra đi, xây cô nhị ông lâu thế, hiểu là, bây giờ chuyện gì thì bây giờ uzen mi đó là. Thầm bà khách thân nhân sổ đề đề ái ta rằm bà chúc chê nhân sổ đề đề ái sẽ có nhị ổng lưu đề đà lưu đề mà tếp chết đề nó cô khai em mà bộ có mô bì đó tên yết rãnh lưu thao nào nhị nề đề tên nề nhị nề đề ế là bà lê thầm bà khách thân nhân nề ế là sẽ có nhân đoán gì đề nào ta rằm bà chúc chê nhân tu mẹ kì xa cô huyên huyên bì đó bà chê nà sụ phát chê nà bộ nó đi lùm lùm này hù lùm lùm miu miu bây giờ gặp vô lùm miền xây nền nó nề giống bà lùm này đấy quên bây giờ số phe này đấy ở đâu bà đấy châu chi ra ở đâu miu thì xây cổ nhân non thì đấy ai đã mê sư đi ya hù là ma ya đa thi ya tham ba đa ram ba ma na di ma na ma da pa ma da chỉ mưu chỉ mê lợi chỉ ai đi đi ai đi ha thì các má đồ uzen uzen xây cổ nhân non ông lùm này ra đấy đã uzen ngay chế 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 miền đi vô lại đó nó ai đi nhận nói nhau đi à đi, mấy sĩ ông chú ra gì, xây hạ phiêu sen làm mày, phiêu sen đó xây đi, công đồ bao hoa cũ bị mày,
ဖြူစင်သောအဝတ်ကိုကြိုက်တဲ့အကြောင်းဆိုးလို့ရတယ်လို့မျိုးညင်နွမ်းသောစိတ်သည်ဆိုးတဲ့ဘဝကိုပေးမယ်ညင်နွမ်းတဲ့အဝတ်ကိုကြိုက်တဲ့အကြောင်းဆိုးလို့မရတယ်လို့မျိုးသူပေါ့ချင်တဲ့အကြောင်းပေါ့သွားမှာပဲလေဘင်းကိုအဝတ်ကြီးကဘာဖြစ်နေတာလဲညင်နေတာကိုဟုတ်လားဒါကြောင့်ဒုတိယနံပါတ်2စိတ်ကိုဖြူအောင်ကြိုးစားရမယ်အဲ့ဒါလေဘာဝနာနဲ့ကင်းပြီးတော့မဖြစ်နိုင်ဘူးဟုတ်လားသမ
ဖေရှားမယ်ဆိုရင်စိတ်ဟာဖြူလာလိမ့်မယ်ဟုတ်လားဟေးနောက်နံပါတ်3စိတ်ကိုကြည်အောင်လုပ်ရမယ်တဲ့ဘာဖြစ်အောင်လုပ်ရမယ်စိတ်ကိုကြည်အောင်လုပ်ရမယ်ဆိုတာကိုဦးဇင်းတို့အင်္ဂုတ္တပါဠိတော်ဧကနိဗ္ဗာန်မှာလာတဲ့စကားလေးကိုယူပြီးတော့ပြောပြမယ်မြတ်စွာဘုရားဟောတယ်တစုံတယောက်သောမျက်စိအမြင်ကြည်တဲ့ပုဂ္ဂိုလ်တယောက်ဟာ ရေကန်ကြီးတခံရဲ့ကမ်းပေါ်မှာရက်ပြီးတော့နေတယ်ဒါပေမဲ့အဲ့ဒီရေကန်ကြီးကလေတွေတိုက်လို့ဘောင်မင်းတွေခတ်နေတယ်ပြီးတော့ရေတွေကလည်းနောက်ကြည့်ပြီးတော့နော်အနေတွေလည်းထပြီးတော့အဲ့ဒါလို့ရေကဝါသလိုလိုနေသလိုလိုနဲ့နောက်ကျပြီးတော့ဘောင်မင်းတွေခတ်လှိုင်းတွေထနေတယ်ဆိုရင်အဲ့ဒီရေထဲမှာရှိတဲ့ကြောက်သွားတွေခရုတွေကြောက်စရစ်ခဲတွေငါးတွေလက်တွေကိုမြင်နိုင်မှမလားတဲ့မမြင်နိုင်ဘူးဘာ
ဒီလိုမျိုးကိုအခြေချပြီးတော့နေတဲ့နိဂန္ဌနာတာပုဒ်တ်ဟုတ်လားအဲ့ဒီလိုပဲတဲ့မြတ်စွာဘုရားကဥပမာပေးတာဧဝမေဝါခောဤအတုသာလျင်အာဝိလေနစိတ်တေနညဉ္နောသောစိတ်ဖြင့်အတ္တတမိမိရဲ့အကျိုးရှိဝါကို ညတတိတိတိမြင်ရလိမ့်မယ်ဆိုတဲ့အေတန္ထာနာအေအကြောင်းဒီနောက်ဝေဇတိမရှိနိုင်ဘူးရေတွေကနောက်ကျနေလို့ရှင်ရေထဲမှာရှိတဲ့အရာကိုမမြင်ရတယ်လို့မျိုးเนาะစိတ်တွေကနောက်နေတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အကျိုးရှိရာရှိကြောင်းကိုဘယ်လိုမှမမြင်နိုင်ဘူးမသိနိုင်ဘူးတဲ့သူတစ်ပါးရဲ့အကျိုးရှိရာရှိကြောင်းကိုလည်းဘယ်လိုမှမသိနိုင်ဘူးမမြင်နိုင်ဘူးတဲ့เนาะနောက်ပြီးတော့လူသားမန်တွေသိဖို့
ကျွန်တော်ပြောတာကအဲ့ဒီဒေသနာမှာ၄မျိုးပြောတယ်ဗျ။နော်ဇေနောက်နေရင်ဇေတွေကအရာတွေကိုမမြင်ရတယ်လို့မျိုးစိတ်နောက်နေရင်လည်းမမြင်ရမယ့်အရာ၄မျိုးရှိ။နံပါတ်၁ကိုယ်ကျိုးမမြင်နိုင်ဘူး။နံပါတ်၂သူ့ရဲ့အကျိုးကိုလည်းမမြင်နိုင်ဘူး။နံပါတ်၃သူ့ရောကိုယ်ရောနှစ်ပါးစုံတို့ရဲ့အကျိုးကိုလည်းမမြင်နိုင်ဘူး။နံပါတ်၄တကယ်မဲ့ညံဖူးညံဆိုတဲ့တရားအထူးတရားမြတ်ကိုလည်းမမြင်
Chidina, Adadanya Dadi, Bradanya Dadi, Uweya Danya Dadi, O Daring Wamano Dadama, Lamaria Nyana Dadana Wideda, Tisikari Dadi Dinidan Tana Wizadi, Pekawiya Nodo Iwamiwako, Iadu Dali, Awi Lena Sidina, Nyenuando Sipian, Adada Mimia Josiwago Nyadadi, Twimi Yali Mesure, Idan Tana Iajondi, Nawizadi, Machine Naimu. Paratan Durabadu ye, Josiwagu, Nyada di, Timiyali Mesure, Idan Tana Iajondi, Nawizadi, Machine Naimu. Ubeata Mimi Durabana Udadu ye, Josiwagu, Timiyali Mesure, Idan Tana Iajondi Adi Leve, Nawizadi, Machine Naimu. O Dari Wamanuda Damala Maria Nyana Dadana Widita Luda Mani Dinangere Menyan Punya Nivan Sure Tiadu Diam Yagu Dinangle Me Mianangle Me Sure Idan Tana Iajong Dilebe Nawiza Di Machine Naimu Say Diga Nyin Nida Dwejao Now Nida Dwejao Pale Take A Juicy Wa Asimanigu Madi Naimu Ludiao Garo Gambao Ma Jan Nida Tabime Erikanga, Kunaga Biore Kamu, Jiga Gi Bido Sine, Lima Taito Jang, Jiga Jimian Bianga, Nyane, Edito Jirema, Tuani de Nali de Gule Miare, Josede Kerry Gule Miare, Ujan Bede, Chautuari de Piagado, Sidanane, Midane, Titicha Biore, no? E. Chautuari de Ujan Bede, Erade Gule, Jigane Bogani Chilato, Pale, Do you about Gi Bido Nida Sura, Mianiare? Hola, Edelube,
จีเลนเนี่ยสิ่งเนี่ยสูรุษีเนาะแต่นี่อาเป็นมโนจูเดสิ่งเนี่ยส่วนเนาะกูเยอะจูสีวาสีอาสีจังกูเลยชนะยาชนะจังกูเลยมีเนี่ยตุนมีอาเยอะจูสีวากูเลยมีเนี่ยนั่นอุดารุเยอะจูสีวากูเลยมีเนี่ยในบังกูเลยมีเนี่ยอันนาวิเลน่าสิเดน่าอัตตาดันยัตติอันนาวิเลน่ามัญญนวันโตสิเดน่าสิพิ อาจจะทำมีมีเยอะจูสีว่ากูยัดดีดีตีมีอะไรไม่สูเรอีดันท่านนั้นอีจังเดียดีไว้จะดีเทียนชาสวาสีเนบ่ายสิกะมันนอกเด็ดด้วยเจ้ากูเยอะจูสีว่ากูมีกูมีเนาะสิกะลีจีรานเนาะแล้วก็ยี่จูสีอาชีจังกูเลยมีเนาะเราส่งเดียรูเดียมีกูเลยมีเนาะแต่ก็เราส่งกูเบลัยด่านเนาะเดียรูเดียมีไม่ยากเกินมาเลยไป อาศัยเช่นต่างบลูโลยามเลยสิ่งไม่เชื่อบลูโลยามเลยฮอลล็อกกิโลเบียวไม่เชื่อสิว่ายี่บลูโลยามเลยสั่งยี่บลูโลยามเลยเจ้ามายี่บลูโลยามเลยก้าวหน้ามันเนี่ยก้าวหน้ามันเนี่ยโลกกิโลเลยไม่มีมูโลกุตระลุสุรโอปูบีโรวิโยฮู้ล่ะเด็กไม่มีแต่เจ้ายี่จีเดียดีเดียร์เลยฮู้ล่ะเด็กไม่มีสิ่งนั่นเนี่ยบ้ามาก้าวหน้าไม่มีอะไร สิจีเนี่ยเนาะก้าวหน้าเลยก้าวลงมีอะไรแต่เจ้ามีมีอะไรสิกลีกูจีองจูซาบุมลูบูละเออแล้วน้าองลูดากาบารีรู้หรอลาบยามีเนาะสุดท้ายนั้นอ่ะเวกลีกูยินดีเลยเด็กใจเดียวยังสู้ไม่อาบูเลยยี่องลูดากาบารีรู้สู้อุจิมีอะไรเบี้ยวเลยเนาะตาดามารูทามารูมานารูอดีมานารูคุณอาเบี้ยวเลยเนาะคุณสิกูน้าองลูดากาจารอบาลีเลยแล้วกูอุจิโน่ถ้าเกิดเราเสียใจกับลูกพ่อเนี่ยสุดท้าย สิ่งกูน่าอ่อนลุดด่ากันหรอนิวรณะเดียงาบาเบ่เด้บาร์เร่ดูนิวรณะเดียงาบาเบ่เด้นับดีกามิสันนานิวรณะอายุนีกามกุงอายุนีเส้นนี้ดันนี้นั่นนี้ยาดารีดูทีดีดูดีตีเด้เนาะเอ้าเรื่องกูโลจิมเมโมนี่เอ้ากามิสันนานิวรณะมีเงินไรด้าจีเงินไรด้าสันนารีพี่เนี่ยเนาะภาษาหน้าเลยมีรูเรศสันนา จารุเรศานะนันรุเรศานะซาลุเรศานะทีรุเรศานะหูละอะไรดีกามิศานะอะไรดีสิกูน้าอ่อนเดนียาพี่สิเยจีเลมูเลโกพิชซีพิไลเดตบอดียาดคุนะนับีโรพิอาบาดานิวรณะสิเทมาจะจงดคุโดจังจังมจีมันนับพี่เนี่ยมันเดมจะพี่เนี่ยมจีมเลพี่เนี่ยอะไรบ้างเลยโดดา ไอ้ดอดากูพยาบาลนิวรณะเนี่ยสิกูมจีอ๋อสิเยจีเลมูกูพิชซีบีไลด้าแต่ดีทว่าเร่ยี่ดาลีจังตัวละก็กูอยากจะจงดูดูเอเจมูเลยต้องสิกลิจีบีดูชนะนี่เรื่องจริงมาดอดาพิชซีอยากจะจงดูยังจงไลน์ตะคาร์เรกูพยองเลยตัวเร่สิ่งที่นักตัวไลด้าสิ่งนักตัวเนี่ยที่เป็นเนี่ยเทียนนามาเลยเวนักเดมูยารีโบลาเร่ฮู้ละแต่จังดูดียาสิกูน่าอ่อนลูดาก้า พยาบาลนิวรณะนอกจากที่ยาลูดากาที่น่าไม่ได้นิวรณะไอเชียงไงมีเชียงลูกจำเป็นเจ้าหน้าบ่เนาะถ้าเป็นมันลูกสิสิ่งที่ดูเย่ทายไม่เปลี่ยนยี่เชียงเลือดด้วยเชียงส่วนตรงเชียงลูกพยาบาลสูเอริเชียงมาบ้ามาลูไล่ไหนมูกูยังไม่คงเลยกูต้องกูมามาไหนเนาะฮู้ละเด็กมาอีเมียบ้ากูมาเลยสิมวนตาบุเอริเชียงมาอ่างซงพี่เมื่อเทน่ากันเนาะไอเปลี่ยนไรผู้เว้ยเอ๊ะ ไอ้นี่เราก็บอกว่าอย่ามีอยู่ในเชิงลูกพยาก็好了เนาะไอ้พวกตัวที่น่าไม่ได้มาพิจารณาไอ้ลูกยาบ้ามาละไอ้ดาราจะหาหน้าดีกว่าเราเจียนท่าบ่เนาะ好了ไอ้พวกทุกเจนี่มาเราที่น่าไม่ได้อุศิบิโรไอ้ตัวละว่าไป好了ไอ้ตัวลูกสิสิ่งที่ได้ดูอย่าส่วนตรงเนี่ยทำไมเปลี่ยนยี่เล็กกันเจนไอ้เราท่องจ้าเจนเนี่ยดูเรื่องเราดังมาพยาก็好了ท่องไหนมาเนี่ยไอ้ที่ท่องไหนก็ทั่วลูกมียาบุเลย好了 เอ็ดลูกไปทำไมเปลี่ยนยิ้มเช่นลาลูเช่นจูสีดาบ้ามาทั่วลูลูมียาดอกเอ็ดเอเชียมาดอกบ้ามาโกตะเกะโกจูสีดาลูลูมียาถ้าจังดูดีเลยเว้ยสิโกน่าจูอังจูเดียดคู่เป็นคู่สีดาบีต้องคู่สีดาบีน่าอุดิสาโกโกซานิวรณะเนาะอุดิสาสุรากาเปลี่ยนเลยนะต้องเส้นจีมียาดุยนี่ละแต่ขาดเลยเปลี่ยนเลยดาบเราที่เปลี่ยนลงสุดอ่ะบารีดุยลูดุยมังกุมติวแต่เกะกุมติว เนาะแต่ก็มาอีกเรื่องอุจังงานนี่เลยไปไล่เช่นเดียวกันแต่ขาดเลยกูก็พิจารณาปีกันเองงามินิกางาบาริมันดูนี่ได้รู้เส้นทางจีบาละเขาหนีดองชาชาเลยตัวอะไรอุ้มเองไม่ดีละก็มีอะไรแต่เอ็ดเราที่เสียหายเปลี่ยนนี่ละ
เบ้ตั้วลุตั้วมันไม่ตีละอ๋อซูเด้ตาตะมี้เตี่ยวดูเว้อเลลွန်းนี่ล่ะเม้นเบ้ตั้วละดูเบ้ตั้วมันกูไม่ตีกูไก่ซูไล่ตาเนาะจ้างกันนี่แท้ก็อุปมาเนี่ยပြောเลยโหปะบุนุนุเลโกจောက်แค่เนี่ยถุไล่ดอท้องกันเนี่ยถะตั้วเลยอ้าอมุอีกะเลดิโลเปี่ยนตั้วล่ะเนาะเอ้อล่ะบาเลอุฑิสสะต้วยเจียนต้วยนี่ล่ะอี้จี้ลุแลไม่หุบหูอี้ไม่จี้บุลุแลไม่หุบหูดิโลเว้ต้วยมี้ต้วยอ่ะอัจฉิญญีบาบิ่ดอต้วยนี
Kogosa Soraga, Nong Dan and Bubana. Nga Makaunari, Lumi B. Makaunan and Jepa the Beetle. No? Nga Kaunari, Maluya Debu. Kaunan and Bada Beetle, say Tema. The Gale Ta Loda Lamupene. Buyon that the Punera, Ravale. Nong Da Kogosa. No? Eddie Odesa Kogosa, say ye, now Jujin, the Mu Saluta dear. Agum Yoga Bamiam Shemetino. We see Gaysa, no? Masomcha Naimu, than the Adorema Chacha Lenida. But we quen Naimu, no? Pea John Dulaile, Kashuk Shu, Besitema, Dim Shemu, Homa Hoyala, Bazuga Mian, Piago, Didi Jaja, Dirado, Mirado, Diaga de Kela. Ah, so Nida, but do say Tema. Dami, me, Major Mulas, or Major Mula do Melo Yebu. Hello, Lemelo Yebu. And the Gamaimia, eh? အဲ့တော့ယုံသလားဆိုတော့လေမယုံဘူးမယုံဘူးလားဆိုတော့လေမဟုတ်ဘူးမယုံမရဲနော်စိတ်ထဲကမယုံတော့ရဲလည်းမရဲဘူးမတင်မကြကြီးတကယ်တိုးလို့တန်းတန်းကြီးပြစ်ထားတာအဲ့ဒီစိတ်ကတော့တော်တော်ခွာကြတယ်အဲ့ဒါပါလေဝီစီကိစ္စအဲ့ဒါကဦးဇင်းတို့တရားပိုင်းဆိုင်ရာမှာရှိတာမဟုတ်ဘူးဗျနော်အေးတရားပိုင်းဆိုင်ရာရှိတာကတော့တကယ်ဝီစီကိစ္စအစ်စ်ပေါ့နော်အေးဒီပြင်ကိစ္စတွေမှာတောင်မှဝီစီကိစ္စဖြစ
Edlu, Jeranamia Dumane, the Qua, Gangan Yet Jugo, Major Mulem Mopu, Jone Lem Hopu, who may out, D may out, Edlu, Muji, Masumpian Nago, say yet, Yensamam Yau, Ninu Jang, Dia, Janga Nidem Mado, Lan Naquane, Ubama Bede, who doya Malulu, D doya Malulu, Edlu Nini Do, Nauga, Luzuri, Nisa Chingo, Kayalu, Doka, Jau Yare, Lanakwa, Shima, Janita, Kirin, Dulu, Wishigisago, Lanakwa, Pure. Did the Naro Maro, Wishigisadi, Seiko, now choose it, Pura. Hola? Tajam Seiko, Chijene, so ya Seiko, now see that day, Yarigo, Paluyame, Peshayame, now see that day, Yadi, Niwaranadia, Nava, Tinia Maro, Sing, now Jondia, Lohore, the Chun Niari Majaro, Seiko, Mandiane, Mimi, a Jama, Mami, on Pongue, Tare, a big a bin, a da, a si, a ga, a gue, lule, hora, she did. Niwana, so that Bali, a diet, a day bega, big bin, yen, da, si, yen, ga, gue, yen, Mamia, on Ponglan, yen, a day beyan. Hola, e tabado. At the Uzino Dadia, Violeta Gavale, Seiko, ji, on, loya, me, hola, say, ji, be, so yen, go, Josie, wagule, miene, to the wire, Josie Wagule, Miene, now so a tour take up your lame, neighbor go down, Miene, Jana so that the Muava, Hola, Tajam Beda Bound to Dama to say Jibu Mulugula, say Jibu, so you say go now on Pusa, dead though, Niwana de Yangavago, Pebu Lure, Pay me so yen, Pezia de Yashia me, Era di Lebe, the Mata Bavana, Webatana, Bavana di Ben, Chitte, Hola, Tajam, say go number de. Low on low ya me. Number ne, say go, pure on low ya me. Number two, say go, ji on low ya me. Babu lulesuro, malone do say, mapsu do say, maji do say di, the godmother Uzendo, Tamamho, loga ji to cool longo. A ji itje, dokari, be nida. Hola, the godmother Uzendo go leve, go ye, eri say digave, a ji itje, doka be nida. Zugama labida, doka bida, maho, no? Go ye say diga, a duty, a mumupsi on pandide, eddy a duty gani bido, Gaya Gandhi, Wazigandi, Tendalu Biore, Tendalu Lode, the Keguma, Tendalu Ma, Tendaluji, Tendalu Lobido, Bido, Tendalu, Pijarawave, Hola, Dagale, Damaya Niyama, Gamaya Niyama, Logaya Niyama, Hola, E. Dajao. The ke ji ji zong dia di loga ma shape shede nale bibi no. Eri seiko lebe
ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းတွေကိုလည်းဦးဇင်းတို့ပြောလို့ပြပါပြီဟုတ်လားဒါကြောင့်တရားကောင်းစဉ်ကပါတဲ့တော့စိတ်တို့ဤအစွမ်းတဲ့ဟုတ်လားပြန်ပြီးတော့ဦးဇင်းတို့ရဲ့တရားလေးကိုပြန်ချုပ်မယ်နော်စိတ်ဒီပင်နဲ့လောကကြီးကိုဆောင်းနေတယ်စိတ်ဒီပင်နဲ့လောကကြီးကိုတရွတ်တိုက်ပြီးတော့သူ့နောက်ကိုမပါပါအောင်ဆွဲငင်ပြီးတော့ယူဆောင်သွားတယ် စိတ်ရဲ့အလိုကိုပဲတတ္တဝါတွေအားလုံးလောကကြီးတစ်ခုလုံးဟာလိုက်ရတယ်ဟုတ်လားကံသုံးပါးထဲမှာမနောခံသီးသာလင်အပြစ်အကြီးဆုံးဖြစ်တဲ့မကောင်းတဲ့နေရာမှာကောင်းတဲ့နေရာမှာလည်းပဲမနောခံသီးသာလင်အထွတ်ထိပ်ဖြစ်တယ်ဟုတ်လားဒါကြောင့်ဒီစိတ်ကောင်းရင်ကံသုံးပါးကောင်းတယ်ကံသုံးပါးကောင်းရင်မိမိရဲ့ဘဝကောင်းလိမ့်မယ်နော်စိတ်မကောင်းရင်ကံသုံးပါးမကောင်းနိုင်ဘူးကံသုံးပါးမကောင်းရင်မိမိဘဝမ
tana bhavana ro phin long aung lo ya me phyu aung lo ya me ji aung lo ya me da u sin do pyo lai de tana yi kwe atwe ma pyo de taya ye a ni chou ba hou la da chang be ta paung tu da kaung do sait do yi aswan so de atai aswan that do sait ko kaung ne bet ko ya aung pyu phin chou sa nai nya de tu da kaung ni phit cha ba si tadi lo u sin do san na pyu yin ne Yidda bu bhiro song tayao, no? Bawa du taba mingla rakan du taba diwada taba buddha nubha vi natra dukhi bhavan duti. Bawa du taba mingla rakan du taba diwada taba dhamma nubha vi natra dukhi bhavan duti. Bawa du taba mingla rakan du taba diwada taba dhamma nubha vi natra dukhi bhavan duti. Ti do ma ga tin ti ya na pe ta pao tu ra kaung do sa tha a lun do tat ta wa nan da ru a ta ba ming la lo ki lo kou ta ra kaung su ta mya ming la wa wa ti ba wa do kaung swa ma ti phit do mu ja ba si ta di ta ba di wa da mi mi ru khan na ko ma saung jet ni ja ngon do na mi mi ru i ma saung jet ni ja ngon do na mi mi ru da na mi mi ru ka ba ma saung jet ni ja ngon do na mya na kaung na pao do ka le be Rakandu kaunswa madhi saunshakta munainyabha siddhati. Tababhuda nubha vina. Kenga walu te sumaka puenna mujare susuto tababhya singuram yadu yadu diso anubho dodu janglakam. Tabadama nubha vina. Melidam pulidam nipam priyadiyo suhanto sedam totiyadam yadu yadu diso anubho dodu janglakam. Tabadanga nubha vina. Megatan li yau pletan li yau suhanto si yau to riya tanga shim yadu ne dekwa. Ti la gong tama di gong pinya gong no nem jisung na muja de tamu di tanga shim gong shim ya pong du yadu ku di so anu bo do du yong la gong. Tada ni yo nya ba be kama sain chin si rai chin si rai. Tukhi ku sing de pya chan ba chan ta jen si ya gong di. Bhavadu kong swa madhvi pshiddo muja bhaji tati. Tadu, tadu, tadu.